안나인 소라시데 바이트 소라시데 다웨이 민지 나고 가게 더베가 알루소르 피데 담냐르 피데 타코르 피데 다메 다웨이 나고 라이라 자라도 드로 시두예 피도아요 시두예 피도아요 더 다웨이의 안원디가 투시마 구도아네 소라 투야 마르네 엘리스벳 디 Marine Elizabeth tua tui de che ma ai wo pai ne ma shi de kali ne yak ga ta yak ga yesu phit taw phit de naw ta yak ga patisan sia yohan phit de la chin mae kwa bi mae ta bi mae mari pyo de saka chaung de elizabeth pai ne ma shi de kali ga khon de ba ku pyo de le so do takhin yesu phaya ye bait dai ga ai atan ga ni twa bi do ai ka de ga patisan sia yohan ko bait dai bi bi da ဒါကြောင့်ကလေးကပေါ်ပိုက်ထဲမှာခုံနေဆိုတာအတန်ကြားလို့ခုံတာဖြစ်တယ်။ဒါကြောင့်မို့ပိုက်တိတ်စီးစင်းတဲ့နီလန်းတွေကစကားအဖြစ်စီးစင်းတာရှိတယ်။လက်တင်နာနဲ့စီးစင်းနိုင်တယ်၊စကားပြောရှင်းအဖြစ်နဲ့စီးစင်းနိုင်တယ်။အဲ့ဒီခိတောဟာဆိုပေါ်ဝါပြစ်ချလိုက်တာနဲ့နော်။ပေါ်လို့ဆိုရင်နော်ပေါ်ဝါပြစ်ချလိုက်တာနဲ့အဲ့သူ့ရဲ့ပေါ်ဝါကိုခိတော့သူတိုင်းအနာရောဂါပြောက်တယ်။ဟာလေလ
်မတရားတော့သူတွေတိုက်သွင်းခြင်းတော့မလိုက်လူဆိုးတဲ့နားတွေမယက်မနေမထီမဲ့မြင်ပြီးတော့အစည်းအဝေးနဲ့မထိုင်ဆိုတာအသိပဲရှိတယ်သူတို့စီကပိတ်တဲ့ကူးမှဆိုလို့သူတို့စီကမကောင်းတဲ့ပိတ်တဲ့ကူးမှဆိုလို့မကောင်းတဲ့အရာကူးမှဆိုလို့ဒါကြောင့်နှတ်ဆိုးရှိတဲ့သူနဲ့တော့ပေါင်းသိင်အဲ့နှတ်ဆိုးရဲ့ကကိုယ့်ထဲမှာခုံချလိုက်တယ်နော်ကူးဆက်လိုက်တယ်လောင်းကစားနှတ်ရှိတဲ့သူနဲ့တော့ပေါင်းကြည့်မကြခင်မကူကလောင်းကစားနာဝင်သွားတော့လောင်းကစားကစားချင်တာလောင်းကစားနာဘလောက်ပြင်းတယ်လဲကျွန်တော်ပြောပြမယ်ကျွန်တော်တုံ့ရှင်းတယောက်တယုတ်အရန်လောင်းကစားဝါဒနာပါတယ်အကုန်လုံးသူ့အမအလုပ်တဲ့စီးပွားရေးအားလုံးရတဲ့ငွေအားလုံးကိုသူကလောင်းကစားတော့ကစားတယ်ချက်စေတဲ့ကျွန်တော်ဒီဖက်မှာ၅တိတ်ဒီဖက်မှာ၅တိတ်အိတ်ကတ်ထဲမှာမလုံတော့ကျွန်တော်ကပါလို့တယ်ဆိုရင်လောအိတ်နဲ့သွားတယ်တုံ့ရှင်းငါလောင်းလိုက်ခဲ့မင်းဘာမှမပြောနဲ့เออได้มั้ยเป้ห่มแหละตูเพ้တော့ย้ายล่ะตูเพ้တော့ย้ายจนเบยงုတ်ตกท้ายเนี่ยแหละน้าเลยล่ะไม่ดีเอ้มีภาษาเนี่ยย้ายดีภาษาน่ะไม่ไปไหนเนาะมีอำมาภาษางาเต็งครับไม่ไปไหนไม่อยากโหไอ้นักอ่ะอย่างปิดน่ะอย่างปิดน่ะแฮกกองอยู่แค่นอกตะเต็งอยู่แค่แฮกกองอยู่แค่ไม่ไปหูไม่อยากแฮกกองอยู่แค่น้าเลยล่ะไม่ดีตูภาษาไม่เลยตูจนเสียอัดท่าอ่ะเอาจนเตียนอุ๊เสียเลยน้าเลยล่ะเตียนอุ๊เสียเนาะไปย่ามั้ยไม่หอบกูไอ้ลามซาเนี่ยวินตัวละไอ้นักอ่ะบาโลอะลุลุละอกုံเปียงเปียจนเราก็ไม่ตั้วตั้วกระเดะก็จนเราส่งเพชรชะลาไปละมิ้นชุบเนาะมิ้นหวยเนี่ยชุบก็ดีหวยก็ชุบไม่อยากจนเราส่งไปละแล้วเปลี่ยนลาตะเปียงมาไม่จองเปลี่ยนลาตะจนเราตุงเงินเนี่ยสั่งเกปาปองไปเปลี่ยนลาเนาะสรุปลามซาน่ะเนี่ยป้องได้ดูก็ไอ้นักတွေวินพูดตัดတယ်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာအမြဲတမ်းကျွန်တော်တို့ရဲ့ပေါင်းတင်ဆက်ဆံတဲ့လူကိုရွေးဖို့အရေးကြီးတယ်ฮาเลลูยาကျွန်တော်ဆိုရင်အမြဲတမ်းကျွန်တော်ဆရာကမားကနေပေါင်းတယ်ကျွန်တော်ကတော်တဲ့လူနဲ့ပေါင်းတယ်ကျွန်တော်တော်တဲ့သူနဲ့ကျွန်တော်ပေါင်းတယ်ကျွန်တော်ဥစ္စာဝင်းတော်နဲ့ပေါင်းတယ်ဆရာဆောင်မင်းတော်နဲ့ပေါင်းတယ်ဆရာထူးချာတော်နဲ့ပေါင်းတယ်တော့တကယ်ဖျားတုံးတဲ့သူကိုပေါင်းတယ်ဘာလို့သူတို့ဆရာကောင်းကြီးနဲ့ပိတ်တဲ့ကျွန်တော်လို့ရှင်တော့ hallelujah ပြီးရင်ကျွန်တော်ရဲ့ဒီမော်တီပေါ့ကျွန်တော်ရဲ့တပည့်တွေကိုကျွန်တော်ပြုစည်းတဲ့ချိန်မှာဆုတောင်းတဲ့တင်ချာရွေးတဲ့ကျွန်တော်နဲ့ပေါင်းတဲ့သူတိုင်းအောင်မြင်တယ်ကျွန်တော်နဲ့ပေါင်းတဲ့သူတိုင်းပြောင်းဆရာဖြစ်သွားတယ်ကျွန်တော်ခေါ်တဲ့သူတိုင်းတင်းအောင်ဆက်ဖြစ်သွားတယ်အမှုတော်ဆောင်ဖြစ်သွားတယ်ကျွန်တော်ညီညီဆောင်ဆိုတာเนาะ၃နှစ်တင်ဗျာချောင်းရောက်အသက်တာဗျာချောင်းရောက်တာ MC ရောက်တော့၃နှစ်တော့မပြည့်နှစ်နှစ်ပဲရှိသေးတယ်ဆရာကျွန်တော်ကွန်ပျူတာရောက်ဝါသနာပါတယ်တဲ့ကျွန်တော်ဆက်စီလာတင်ဗျာစီအေးလာဆိုတော့လေတင်ပေးတာခဏပဲတင်ပေးတာအကုန်တက်เนาะအခုဆိုရင်သူ mcthailand.com ရဲ့ website ကိုကြည့်ပြီးတော့တက္ကပါလုံးမှာရှိတဲ့ email king peter ဆိုတဲ့เนาะအဲ့ဒါနဲ့သူပို့ပေးတယ်အခုဆိုရင်ဆရာကလွလွလပ်လပ်တရားဟောလို့ရပြီအဲ့ဒီတာဝန်နဲ့ဆရာအားထားလို့ရတယ်ဆိုတော့ဆရာစနီအရင်တော့ကပွဲစားလိမ်ပြီးတော့ဘန်ကောက်ကိုရောက်ရှိလာတယ်ဘန်ကောက်ကိုရောက်ရှိလာတဲ့အချိန်မှာအဖတ်မင်းပေါ်မှာခွန်နာနာတိတိနေထားတယ်ပွဲစားကလိမ်ထားတယ်မမလေးနဲ့ကျက်ဦးလေးနည်းနည်းပဲဝယ်ထားပေးပြီးတော့မင်းတိုက်ပေါ်နဲ့မစင်းနဲ့စင်းတာနဲ့ပလက်ကစောင့်နေတယ်မင်းကိုဖမ်းလိုက်တယ်ဒီလိုချိန်ချပါအခန်းထဲမှာခုနလာတိတိအောင်ရင်ပြီးတော့
那时候呢，路标啊，都不大对，喏，古报时都看。如果大对的钱嘛 ，MC 不要涨五块啦。不要涨老大呢，都要崩山过岗，路家的嘛，不多为那崩山庙，都个一样叫，啊叫路多。下面那是干表演，那是没上业务，喏，是干表演，滴溜滴溜落来，没表演没上业务。就那 M 里边考到呢，有的些人没上别的。有的时候就能把别人想想如果把品来的那是干表演的没有呗那以后得了哪里没把了那是没啥多一样叫不得就那英语的多的马上考多的就那个电影好的就那是你个谁顾的想把朋友没把的想是你把的就那等于我听别人就能考多听别把书当别把他们隔离听书当别想电影好没但没多一多一多一呢那时候呢马上电脑马上电脑下片多哈利路亚哎嘛，叮当要帮太阳啊，晒太阳，家庭嘛是，太阳照了大得多。这些把表情的来说咯，第一呀哈，就是说，过得大太嘛，过你看路的多，越过路的多。哎，你你看咩，难过的过来过路的，但叫某就那在打太阳耶，噶不路路路个来说，不过那边路的。第太阳啊，一直拉路牛过，一直比个那越透的紧嘛。我们爹也没法我看他没有啊对于我们有八百月了没写没有哈利路亚没写啊他要背对别人目的上非常到第一季比较的就是没有给特过对他要没写没开呢读个没多不没多不没多路不要被没读没开呢那时候读个星期两轮的大水来阿勇把命民工安来安来没，所以说阿勇嘛来多了，哎，如果那时候我别在那骗骗啦，对啦，别在那骗啦嘞，都阿骗的，有的要通过国家嘞，把别别标过，这个人水土掉太多了，天啊，毛血被钢筋被逼到被逮被了，他明白毛血漏点漏个棉轮漏，都没漏买到，所以说把鱼的水都澳嘛，毛血也澳嘛，我们地是吧是，喏，哎，你我们地啊，本来要被别别，生来要洗面，那生来要洗面，再得了鱼。我管他信息没，对应木信息没，哎，你跟我们地干呗？毛血液的鲁木已经上阿龙我录多少片了？毛血叫那五年也录的，录哪嘞？片哪嘞？阿龙我跟我们地干的录多少？啊，过去啊，电脑片哪多多绵绵干？啊，电脑我欧索尼的跟我们地片的，电脑上不好，所以这个人说电脑上不一样，喏，但做电脑属于跟我们地个机的，啊，电路机个不机的。我跟他个困难用雕像啊，慢慢老老一样都看要嘞。反正嘞，培养起个阿老老不懂么事，阿宽嘞阿老不懂。得五千五百用，哎，如果有百用没嘞，都老嘞老了，老老偏老嘞阿老个，我们定了太阿的。大家我得给咱讲啥的嘛，姐妹说，培养起阿东丢的个，考上得要个别东丢的。得给咱说培养个啥东丢的，啥老个面阿老哈，阿老个面老老啥么老难老，啥个冷老太阳嘞。想到想多嘞，肯定是阿龙嘛，阿电脑偏烂，偏好想爱骂他嘞。想干嘞，哎，你培养上多，都要他妈想比较稳的。喏，第二电脑哈，想淘汰嘞电脑偏的，想看他嘞电脑想偏的，但咩想爱培养上嘛，培养变好，都是亏点倒霉的不一样。都耶，电脑想哎呀，我想干累惨比了，阿电脑比了。阿电脑这种绵绵个稳的咯，阿老老没啦，把账的来说，过么地对个阿老少咯。我们地里个四大大队干过的路，花龙岗那地啊，龙岗那，我们地啊，真的我们地哈，天后下过超棒的我们地片呀，天后下过奥代我们地没片呀，那时候那天后下一把用标多了，天后下多少面面就那个蓝标，第二号车个半夜下来就那绿泥多着，喏，就那个半夜过来绿泥多着，喏，地产哪趟吧，在做天后下，在做领导个。啊，电脑奥尼那个高门地撇的，啊，电路机撇的，奥个他撇的，啊，对应我撇的，比嘛电脑下个爱高门地奥嘛他了，电脑下六七年也个六六年了，所以说培养起背对比于他的高产物，就那多个离散定的，套板定的，套坎定的，都多没提醒过套板定的，都六没达到那个适当被定的，嘛干过进步，嘛适当进步，反正嘞，都那培养的新把戏，过也安老个。都落在哎呀，不嘛，这个被天呢，都呢，第八世的时候，落个面阿龙后面的，哈利路亚。你看那嘛，今年都这么低，喏。但咩叫做安倍今年？他妈讲啥呀？个平安个，我们低，我们远。
ကိုမတီကလူရွေးတာဖယားကတပည့်တော်12ယောက်ကိုပဲရွေးတာ12ယောက်ဖက်မှယူဒရှက်ကယုတ်ကထောက်ပြန်သွားလို့တပည့်တော်နောက်တစ်ယောက်ပြန်ရွေးတယ်တယောက်ပြန်ရွေးပြီမဲ့အဲ့တယောက်ကလည်းအတိမတိပြန်ဆိုတော့နောက်တစ်ယောက်ကတပည့်တော်အရာအစားရွေးပေးတာတကယ်တော့ခွတ်တော်ရွေးတာ12ယောက်ပဲတယောက်ထောက်ပြန်တဲ့ကိစ္စမျိုး12ယောက်ကြာတယ်နော်တိုးတော်လေဆရာပါပြောချင်တယ်ဆိုတော့ကိုမတီကတော့လူရွေးတာဖြစ်တော့ကြောင်းလူမှုရေးဝယ်ရကိစ္စအကုန်လုံးတော့ဖို့ငွေကင်တဲ့ကိစ္စစီယုံရေးကိစ္စအားလုံးကော်မတီကလုပ်သွားမယ်တင်းအောင်ဆရာကျတော့ပါပဲလုပ်တင်နေဆိုဝိညာဉ်ရပဲလုပ်တင်အခုဆိုရင်ကျွန်တော်ကအများကြီးလုပ်နိုင်တယ်ကျွန်တော်မလုပ်တတ်တာဘာမှမရှိဘူးကျွန်တော်အကုန်လုပ်တတ်တယ်အကုန်မလုပ်ဘူးကျွန်တော်ရဲ့တာဝန်အပ်နိုင်တဲ့လူကျွန်တော်စိတ်ချပြီဆိုရင်ကျွန်တော်သူ့တာဝန်အပ်တယ်ဒီအသင်းတော်စိတ်ချပြီသူ့ကိုအပ်တယ်ဒီမီဒီယာကိစ္စစိတ်ချပြီကျွန်တော်သူ့ကိုအပ်တယ်ကျွန်တော်ကပါမဲ့လုပ်ချင်တယ်ဆိုနော့ဘတ်တော်နဲ့ဖျားနဲ့အချိန်ပေးပြီးတော့နော့ဘတ်တော်ကိုဟောကြားတဲ့အလုပ်ပဲလုပ်ချင်တယ်ဟာလေလုယာကျွန်တော်လူမှုရေးအလုပ်အကုန်လုပ်တတ်တယ်ပလိတ်ဖိုင်နဲ့တွားကြေတတ်တယ်ဟာလေလုယာကျွန်တော်ရောက်မှနဲ့ပလိတ်ကတူးတုံအောင်ကြောက်တယ်ဟာလေလုယာပါဖြစ်လက်ဒီဖျားပုံးပါတော့ဟာလေလုယာအာမင်တစ်ခါမှဟာဆိုင်သွားတာပလိတ်တကယ်တူးတုံတယ်နော်တီတူကိုလည်းဖန်ထားတယ်တရားရုံးနဲ့မဖို့နဲ့ဆက်လက်မဖို့အမှုဖြစ်တယ်ဆိုရင်လည်းတရားရုံးဖို့နော်အမှုမဖြစ်ဘူးဆိုရင်လည်းတန်လောက်ဆိုတန်လောက်အမှုဆိုနေစားဖို့6လရှိပြီမလွတ်တာသူယောက်ျားဖုံးဆက်လာဆရာလောက်ပါအောင်ပြောကျွန်တော်လာလျှောက်သွားတာရဲစခန်းထဲမှာငါလူကို6လတိတိဖန်ထားလို့ငါကြားတယ်ဘယ်သူဒီအမှုကိုကင်တယ်ပြောစမ်းပြောစမ်းမုတ်စေးမွေးနေတယ်ပေါ့နော်ဟာပလိတ်အကြီးနော်အာနောက်ဆုံးတော့နာမည်တည်တော်သူပါပဲ။ငါလည်းရာထူးလက်တက်ချင်တယ်ပေါ့ဘာပဲပြောပြောငါလည်းရာထူးလက်တက်တော့မယ်ဆိုတော့ကောင်းမှုကုသိုလ်လုပ်ရအောင်တပည့်ကြီးရယ်လွတ်ပစ်လိုက်လွတ်ပစ်လိုက်ဘာမှလုပ်နေနဲ့အဲလွတ်ပစ်လိုက်ဟာဘာမှပတ်စံတပြားမှမကုန်နဲ့လွတ်လာတာဟာလေလုယာဟာလေလုယာအမြန်လွတ်လာတာဆရာကြီးကျွန်တော်ဂျေဆုဆက်ချင်လို့လားကျွန်တော်ပတ်စံမရှိလို့ကျွန်တော်ဆွဲကြိုးလေးတခါနဲ့ဆွဲကြိုးဖြုတ်ပြီးဆရာကိုပေးလိုက်တာပြီးတော့နော်ဆရာဆရာပါပြောချင်တယ်လဲဆိုတော့တခါဒီဘုရားခင်ကလူကိုတော့နဲ့ဘဒုကိုတော့နဲ့ဆိုကျွန်တော်တိဖို့လို့တယ်။ဖះတော့နေသူပေါ်မှာကိုကစပော့လုပ်ပြီးအဲ့ဒီလူရဲ့ကောင်းကြီးကိုစီရတယ်။ဟာလေလုယာ။ဆရာဆိုရင်အမြဲတမ်းအမှုတော်ဆောင်။ဆရာခွန်အားယူတဲ့အမှုတော်ဆောင်ရှိတယ်။ဆရာရဲ့ဝိညာဉ်ရေးကဖတ်ခင်ဆိုတာတယောက်ပဲရှိတယ်နော်။ဆရာတက်တာကိုပြောင်းလဲအောင်လုပ်တဲ့လူတော့တယောက်ပဲပေါ့။ဒါမဲ့ဆရာဝိညာဉ်ကကြီးထွားလာအောင်ပြုစုတိုးတဲ့ဆရာတော့ဆရာပါအများရှိတာပေါ့နော်။တရားဟောလာဟောတဲ့ဆရာတိုင်းကဆရာရဲ့ဆရာတွေပဲ။ဆရာသူဆရာတရားခံယူတိုင်းကသူကဆရာရဲ့ဆရာပဲเนาะဒါပေမဲ့ဆရာဒီဆရာတွေကိုဆရာသူတို့ခရီးကြုံလို့ပန်ကောက်ကိုရောက်ရှိလာတာပဲဖြစ်ဖြစ်နိုင်ငံခြားနေပဲရောက်ရှိလာတာဖြစ်ဆရာအမြဲတမ်းခွင့်ရယူပြီးတော့သူတို့ကိုသမင်သွားကျွေးအလူငွေပေးတယ်ဘာကြောင့်လဲဆိုတော့သူတို့စီကဆရာနှုတ်ပတ်တော်ကြားနေရတယ်ဆရာအသက်တာထဲမှာလည်းခွန်အားဖြစ်တယ်ဆရာအသက်တာအတင်းတော်တော့လည်းခွန်အားဖြစ်တော့ကြောင့်ဒီဆရာဟာဆရာအသက်ကောင်းကြီးဖြစ်တယ်လို့ဆရာယုံတော့ကြောင့်သူအခွင့်အခါရတိုင်းသူ့ကိုဖိတ်ခေါ်ပြီးသမင်ကျွေးတယ်ပြီးရင်အလူငွေပေးသူ့စီကဆရာကောင်းကြီးဖွင့်ယူတာဆရာသူ့ကိုပေးတာမဟုတ်ဘူးသူ့စီကကောင်းကြီးကိုဆရာဖွင့်ယူလိုက်တာဖြစ်တယ်ဟာလေလုယာသူလုတ်တမက်အားလုံးကဆရာကရှယ်ယာပါသွားတယ်လို့ပြောဆိုတော့သူဟောတဲ့တရားသူတွားတဲ့အမှုတွေလုပ်ငန်းသူ့ရဲ့အောင်မြင်မှုကဆရာမှလည်းရှယ်ယာပါဝင်တယ်လို့ခေါ်တယ်နော်ဒါကြောင့်မို့မြန်မာတင်းတော်တော်များများကျွန်တော်ရတဲ့ camp တိုင်းမှာတခါဝင်ရတော့လို့ဆိုလို့ပြောတာเนาะတင်ငန်းစာနဲ့မဝင်ဘူးเนาะအဲကျွန်တော်သွားတဲ့ကြံတိုင်းတွေ့ရတဲ့ပြဿနာကအတင်းတို့အတင်းသားကတင်းအောင်ဆရာကိုတိတ်မလေးစားเนาะအဲ့ဒါအမှန်ကိုခံတယ်တင်းအောင်ဆရာတိတ်မလေးစားတင်းအောင်ဆရာတိတ်အထင်မကြီးဘူးကျွန်တော်ပြောပြချင်တယ်တင်းအောင်ဆရာဆိုတာကဘုရားခန့်ခန့်တားတဲ့သူဖြစ်တော်ကြောင်းကျွန်တော်အနေနဲ့ကျွန်တော်လေးစားတင်တယ်ပြုတ်နေတင်တယ်အဲ့ဒီတင်းအောင်ဆရာကတရားမဟောနိုင်လဲအရေးမကြီးဘူးအဲ့ဒီတင်းအောင်ဆရာကအဥ္စာမှုမှာအာနေလဲအရေးမကြီးဘူးအဲ့တင်းအောင်ဆရာကမယုံတည်ထိုက်ဘူးเนาะသူ့ရဲ့အားနည်းချက်ကိုကိုကတိသွားတော့အရင်တော့အရန်ယုံတည်လေးလေးစားတယ်သူ့ရဲ့အားနည်းချက်ကိုကိုတိသွားဖို့မယုံတည်ထိုက်ဘူးမလေးစားထိုက်ဘူးဆိုတော့ခံယူချက်နဲ့လည်းမဖြစ်တင်ဘူးဘာကြောင့်လဲဆိုဖယားကတင်းအောင်ဆရာကိုခန့်ထားတော့ကြောင်းသူကောင်းကောင်းမကောင်းကောင်းကိုကလေးစားရမယ်သူမကောင်းရင်ဖယားဖယ်မယ်ကိုနဲ့မဆိုင်ဆရာဒီလိုပဲခံယူတယ်အတင်းတော်ဟာအသက်ရှင်တဲ့အတင်းတော်ဖြစ်တော်ကြောင့်တကယ်တမ်းအတင်းတော်ကိုဦးဆောင်နေကတန်ရှင်တော်ဝိညာဉ်တော်နဲ့ခွတ်တော်ဖြစ်တယ်ဟာလေလုယာအတင်းတော်ဘယ်လိုမှမပိုင်ဒါကြောင့်တတိထားပါငါအတင်းတော်လို့ဘယ်တော့မှမပြောနဲ့ငါအတင်းတော်မဟုတ်ဘူးခွတ်တော်အတင်းတော်ဖြစ်တယ်ဟာလေလုယာဒီအတင်းတော်ကငါထောင်ထားတဲ့အတင်းတော်
โยมันสู่ซ่ามาเมียโยมไปพื้นที่เนาะแต่แม่ซ่าก็เป็นดอกมาง่าอติณรมาเปียวเยซูถามว่าอติณรผิดต่อจังอัตตชินะอติณรผิดเตดีลูกาพยามาต้องดอกผู้สวยตุนี้ตุหาเนี่ยตุเผยตัวมาพยาเผยบาสิกูมาลงเนี่ยตาวินมินจีก็ตาวินมินจีก็ตุไปแต่ยาบีผิดเตยาทูไม่ยาดิชอลูกายาทูสิบีผิดเตไปแต่จ่าจ่าจ่าတော့มั้ยบาจ่องเนี่ยตุตาวูไม่ห่อตาวตุมีลงเตดูก็ไปยิงไปเตะไปย่าเลยยิบรอให้ไปเตะไม่ย่ายิบรอให้ไปเตะไม่ย่าတော့ยิบรอให้ยิบปูโซรันมุโกตั้วหลุดต่อจ๋าดูนอกซงတော့ไปเตะไม่ရှိတော့ဘူးตะนี้ปิเปียวพระสกาก็น้ําท่องဘူးมโนโลเดวุนโตเดตูเมียကိုโปรเฟทတွေကိုตัดတယ်ยิบรอให้တွေကိုตัดတယ်85ရက်တော့ตัดတယ်ပြီးတော့မျိုးမျိုးသူကညင်းဆဲတယ်မကြခင်မှာသူရဲ့ပိတ်တဲ့ကြသွားတယ်သူရဲ့ယာထူတော့ရှိနေတယ်တို့တော်လဲပရင်ဖြစ်မဲ့တာဝိကြတော့တိုးထဲမှာပဲတိုးချောင်းတားနေတယ်တောမှာပဲတိုးချောင်းနေတယ်ရုပ်ရည်ကိုကြည့်မယ်ဆိုအတင်ကြီးစရာမရှိဘူးတို့တော်လဲပိတ်တဲ့ပြည့်တဲ့ချိန်မကြခင်မှာနောက်ဆုံးတော့ပရင်ဖြစ်တယ်ဒါပေမဲ့အဲ့ဒီပရင်မဖြစ်ခင်ကာလကြားထဲမှာရှောလူကိုအကြိမ်ကြိမ်သူတတ်ပိုင်ခွင့်ရှိတယ်သူလုံးဝမတတ်ရှောလူကိုတတ်ဖို့နော်သူမြားကအမှုတော်ဆောင်ကိုဒီလိုကဲ့ရဲ့ရှောလူကိုတတ်ဖို့လာပြောတဲ့သူတော်မှသူကတတ်ပြစ်လိုက်တယ်။ရှောလူတေဘုံတင်နေတည်တာပဲ။သူကလည်းသူတည်သွားတာပဲ။ဘုရားကလောက်တာ။ဒါပေမဲ့တပားမြို့သားတယောက်ကကျွန်တော်ကသူ့ကိုတတ်လိုက်ပါလေလို့ကြွားချင်လို့မျက်နှာလှုပ်ချင်လို့ဒါဝိတ်ကိုလာပြောတာ။သူကမျက်နှာလှုပ်ချင်လို့ဒါဝိတ်ကကျွန်တော်ဒီလိုလှုပ်လိုက်တယ်။ဒါဝိတ်ကလည်းသူ့ကိုစုပေးမယ်လို့ထင်တာမဟုတ်ဘူး။သူ့ပါပြန်တတ်တယ်။ဆိုတော့ပါပြောချင်တယ်လဲဆိုတော့ဘုရားတခင်ကအမှုတော်ဆောင်ဖြစ်တော်ကြောင့်မဟုတ်မမှန်တာလုပ်ရင်ဘုရားကသူ့နည်းသူလာနဲ့ထယ်လိမ့်မယ်။ဒါပေမဲ့ကိုတာဘုံကတော့တာဝိတ်ကတော့သူရှောလူကိုတတ်ပိုင်ခွင့်အကျဉ်းချင်ရှိပေမဲ့ဘုရားပိတ်တိတ်ပေးတဲ့သူကိုမထီရလို့ပြောတော်ကြောင့်သူကိုယ်တိုင်လက်ချက်နဲ့သူကိုယ်တိုင်မလုပ်တော်ကြောင့်တနည်းကျတော့သူဘယင်ဖြစ်လာ။ဟာလေလုယ။ဒါတော့တင်ခန်းစာကြီးမှတော့တင်ခန်းစာဖြစ်တယ်။နောက်ဒီမှာရှိတဲ့ယုံကြည်သူများအတင်းတော်တိုးတက်ခြင်းနဲ့အောင်မြင်ခြင်းဆိုရင်ကိုယ့်အတင်းအောင်ဆရာစကားကိုလေးစားရတယ်နားထောင်ရတယ်ကိုတင်းအောင်ဆရာကမဟုတ်မမှန်တော့လောက်ခဲ့ရင်ဘုရားကသူ့နည်းသူဟာနဲ့ပြန်လိမ့်မယ်အသက်ရှင်တော့အတင်းတော့ဖြစ်တော့ကြောင်းဘုရားကိုယုံပါအာမင်အာမင်ဒါကြောင့်တင်းအောင်ဆရာမကောင်းချောင်းကိုအပြစ်မှာတော့မပြောနဲ့တင်းအောင်ဆရာမကောင်းချောင်းကိုဟိုမှာရှောက်တဲ့နေမလွင့်နဲ့ဒီနေ့ဆရာတင်းတဲ့တင်ငန်းစာထဲမှာမကောင်းတဲ့လွင့်ခြင်းကစာလာစရာလာဖြစ်တယ်မှတ်ထားပါမကောင်းတဲ့ကိုစင်ပွားလွင့်ခြင်းကစာလာစရာလာဖြစ်တယ်ဒါကြောင့်မို့ဘက်တော်မှာတာမျိုးမလုံးနဲ့အတင်းတော့ပွိုင်းအောင်လည်းဒီပစပ်ပဲအတင်းတော့စီလုံးအောင်လုပ်နေဒီပစပ်ပဲဖြစ်တယ်။ဒါကြောင့်ပြာကဝိညာဉ်တော်လို့ဆိုလို့ကျွန်တော်အားပေးပါဖြစ်တယ်။ဒီမှာရှိတဲ့ယုံကြည်သူများတခြားအတင်းတော်မှာဖြစ်ဖြစ်ဒီခွေကြည့်နေတဲ့သူများအတင်းတော်တင်သားများကိုပြောချင်တယ်။ကိုယ့်ရဲ့တင်းအောင်ဆရာကသူများအတင်းအောင်ဆရာနဲ့တူချင်မှတူမယ်။သူများလို့အားရချင်မှအားရမယ်။ကိစ္စမရှိဘူး။ဖခင်ကသူ့ကိုခန့်ထားနေရဖြစ်တော့ကြောင့်အဲ့ဒီယာသူအဲ့ဒီယာကိုကိုလေးစားခြင်းအားဖြင့်အဲ့ဒီကောင်းကြီးကကိုယ့်စီရောက်လာဖြစ်တယ်။အာမင်။တနေ့ကျရင်ဖခင်ကကိုယ့်ကိုချီးမြှောက်လာလိမ့်မယ်။လူဆိုတာကိုယ်တည်းနောက်တည်းပဲအများကြီးဘုရားအမှုတော်ဆောင်လို့ရတယ်ကျွန်တော်တကယ်ဘုရားရွေးထားတယ်ဆိုရင်ဘုရားမခိုင်းတာမကြောက်ဘူးတင်တေတိတန်ကိုတရားဟောရမှာအာမင်အာမင်တင်တင်းအောင်ဆရာကြီးရာထူးကိုလုံးလူပြီးတရားမဟောနဲ့ဟာလေလုယမဟောနဲ့တရားဟောတဲ့ချိန်မှာလူမဟောနဲ့เนาะပြိုင်မဟောနဲ့เนาะပြီးတော့အာတရားဟောရမှာစာအိတ်ရမယ်ဆိုတဲ့အသွေးခေါ်လည်းမရှိနဲ့မှတ်ထားပါအမှုတော်ဆောင်ဖြစ်တဲ့ချိန်မှာဘုရားကျွေးမယ်အာမင်အလုပ်လုပ်တဲ့ချိန်မှာဘယ်တော့မှစာရင်းမပြောနဲ့အမှုတော်ဆောင်တွေလည်းဘယ်တော့မှစာရင်းမပြောနဲ့ဘုရားကိုချစ်ပြီးလုပ်ပါဘုရားခင်ကတိုးတွေကိုကောင်းကောင်းပြုစုရင်တော့ဘုရားကောင်းချီးရှိတယ်အာမင်အာမင်တာကိုလည်းဆရာအားပေးခြင်းနဲ့เนาะဒါကြောင့်မို့အာကျွန်တော်တို့ကျွန်တော်ယုံကြည်တာတစ်ခုရှိတယ်ကျွန်တော်ဒီမှာရှိတဲ့တာညီကိုများကိုဆရာမေတ္တာနဲ့ပြုခြင်းနဲ့မကျေမနပ်ဖြစ်တိုင်းအတင်းတော့ 꽌ဆရာမလို့ဘူးမကျေမနပ်ဖြစ်တိုင်းအတင်းတော့အတစ်သွားထောင်ဆရာမလို့ဘူးရှိနေတဲ့ဒီတော့မှာအတစ်စာရှိစွာပါဝင်ပါကျွန်တော်အသက်40ပဲ40တော့မပြည့်သေးဘူးကျွန်တော်ဘုရားအလုပ်ကအများကြီးလုပ်ခဲ့တယ်ကျွန်တော်တည်တည်တည်လုပ်ရမှာဖြစ်တယ်ကျွန်တော်ပါပြောချင်တယ်ကျွန်တော်လုပ်မဲ့အခြေအနေအများကြီးရှိတယ်ကျွန်တော်ဆရာသမားတွေကအသက်50 60ရှိသွားတယ်နော်ဆိုပြောချင်တယ်ဆိုတော့ကိုကအရင်သွားကြွမလားသူကအရင်ကြွမလားကိုတော့မသိဘူးနားလည်းလားမသိနော်ဒါပေမဲ့ဆရာပြောချင်တာကဆရာအသက်ကငယ်နေတယ်သူတို့အသက်ကကြီးပြီဖြစ်တော့ကြောင်းဆရာမှလုပ်ဆရာအများကြီးရှိတယ်တစ်သက်လုံးလုပ်ရမှာဖြစ်တယ်သူတို့အကကိုရဲ့ဝါရစ်တော့ဆရာဖြစ်ကြောင်းသူတို့ကိုလေးစားရမယ်နော်ကြီးညိုရမယ်သူတို့လုပ်တဲ့ဟာကိုအတိအမှပြည့်ရမယ်သူတို့လုပ်နေတဲ့ဟာသူတို့လုပ်ပါစေเนาะသူတို့တနေ့ကြရင်ကိုယ့်အလက်ရောက်လာရင်ကိုယ်အကောင်းဆုံးလုပ်ဖို့ရည်ကြည်တယ်အာမင်ဒါကြောင့်မို့လူစရာမလိုဘူးယာထုတွေလူစရာမလိုဘူးတနေ့အတင်းတော်ထဲမှာဘယ်တော့မှနိုင်ငံရေးမရှိအောင်เนาะတောက်ဆရာအားပေးခြင်းနဲ့နံပါတ်1ဘုရားတုံးတဲ့ပုဂ္ဂိုလ်ဟာခေါင်းဆောင်ဖြစ်တယ်တယောက်လည်းတုံးတာဖြစ်တယ်
ကြည့်ဈာန်ဆောင်တိုင်းမှာကြည့်ဖះတုံးတယောက်ပဲတုံးတယ်တယောက်ပဲတုံးတယ်အဲ့တယောက်ကလုတ်တဲ့အလုပ်တွေကများလို့တော့စီမံခန့်ခွဲဖို့လိုလာတဲ့အချိန်မှာကော်မတီဆိုတာဖြစ်လာတာဖြစ်တယ်အခုခက်ကအတင်းတော်တွေကပါဖြစ်ဆိုအဲ့ဒီကော်မတီကအပေါ်မှာတောအုပ်လိုက်တော့အဲ့ဒီဖះတုံးတဲ့ခေါင်းဆောင်အောက်မှာသွားနေတော့ယူပါယုံရှိပေမဲ့မလုတ်နိုင်ဘူးအတင်းတော်ပေါင်တဲ့မှာခံနေတယ်နော်ตั้วจินน่ะมาตั้วနိုင်กูลุกจินน่ะไม่ลุกနိုင်กูပြောเยซูพุ่ยตองมาเต็มရှိတော့เนาะตานี้ก็เลยจะตริเวจินเลยเนาะอาเมนอาเมนฮาเลลูยาอาเมนเนาะแกจนติงาสาวุยังอ๋อเนาะแกจนတော့มะเนี่ยอายาก็เปลี่ยนสัตว์มั้ยยอลาอะคันจีเนอะคันเนี่ย30เนเนาะจนတော့มาตวยอาชีเนี่ยเจเจออบีบาเนาะติเนต้องลงขอพี่ดออะตุลกว่าพัดลงอย่างเนาะယောလာခန်းကြီးနဲ့ခန်းငယ်30နှစ်ကိုတို့ဖွင့်အားအတူဖတ်မယ်။တင်းနေတော့သူအခါချောင်းရပြန်ကိုပထနာပြုတော့သူရှိကနေတို့ဒီအဲ့ဒီတော့ကိုချင်းလို့ရတာတဲ့တဲ့အချောင်းကချောင်းရပြန်မဲရမှုတည်တာဇီအောင်တော်ယေရုရှလင်မြို့နာချောင်းရပြန်ခေါ်တော်မူတော့သူအထက်ကျင်းတို့အဖို့ကဲချင်းချင်းအခွင့်ရှိရတဲ့တဲ့ဒီယောလာရဲ့ဈာဟာနော်ဒီ၃ပိုင်းခွဲထားတယ်နော်ပထမအပိုင်းကယုံကြည်သူရဲ့အကြဆုံးခြင်းဖယားသူရဲ့အကြဆုံးခြင်းနဲ့စာတန်ရဲ့လက်ပြခံရခြင်းစာတန်ကိုက်စားခံရခြင်းပြက်စီးခြင်းဒုတိယအပိုင်းကနဂိုမူလလိုပြန်ပေးခြင်းဒါနဲ့ပြပြောရင်ကနဦးကအာဒာနဲ့ဧဝကိုဖယားပေးထားတဲ့ကောင်းကြီးကိုနဂိုကောင်းကြီးပြန်ရခြင်းတတိယကဖရားရဲ့တရားစီရင်ခြင်းအကြောင်းပြောတာပဲเนาะတို့တော့ဒီနေရာမှာကျွန်တော်ပြောချင်တယ်လို့ဘာတစ်တဲ့ချက်ကပါလဲဆိုရင်တော့ခါရဘုရားကိုပတ္ထနာပြုတော့သူရှိသမျှတော့ဒီပါလို့ကလည်းကဲတင်တော်မူခြင်းတော့ရောက်မလားမရောက်လားရောက်မယ်ဘာကနေကြရလဲဒီကဲတဲ့ခြင်းကဘယ်ရကဲလဲနတ်ဆိုပေးဝိညာဉ်ဆိုပေးကိုယ့်ရဲ့ယံသူပေးနေကြမှာဖြစ်တယ်เนาะအဲ့ဒီကဲတဲ့ခြင်းကယံသူပေးနေကြမှာဖြစ်တယ်နာကျွန်တော်တို့ယောလာအခန်းကြီး1အခန်းငယ်4ကနေ7ကိုဒီဖတ်မယ်။ကျမ်းစာတင်နာဖြစ်သောကြောင့်ကျမ်းစာတွေမြင်များပေးသွားမယ်။ကျမ်းစာတွေမှတ်သွားပါ။ကျမ်းစာကတော့ကြာမှာဖြစ်တယ်။ပြီးရင်ဆရာကျမ်းစာကိုအတိကထားမှာဖြစ်တယ်။ကျမ်းစာပြီးပြီးတော့ပို့တဲ့အချိန်ကိုဆရာကအတွေ့အကြုံလေးတွေပြောပြမှာဖြစ်ပါတယ်လို့ဒီလိုမျိုးတုတ်သွားမှာဖြစ်တယ်နော်။ဆန္ဒနာကိုရတဲ့စကူနော်။ယောလာအခန်းကြီး1အခန်းငယ်4ကနေ7ကိုဒီလိုဖတ်မယ်။တင်းနေတော့ကာဇန်တန်春春花都呀我哎呀怕在沙里哎呀怕在春花都呀我哪里在沙里哪里在春花都呀我阿弟呀在沙里一到处都无为你追着的自己也不到处到处都听不到人出到自己也得到家我追你在家的阿张路哥阿基也没也跟他好阿家都ဒီစစ်တင်နေဒီမှာကြည့်တဲ့ချိန်မှာစီးပွားရေးပါတယ်เนาะစပစ်နွယ်ပြင်စီးပွားရေးပြက်စီးတယ်အိမ်ထောင်ရေးပြက်စီးတယ်ဝိညာဉ်ရေးပြက်စီးတယ်တဘဝပြက်စီးတယ်เนาะကောင်းလုံချက်လေးယူမယ်ဒီပြက်စီးခြင်းကဘာကလာကြိုက်စားတယ်ဆိုရင်ကြိုင်းကောင်ကလာကြိုက်စားတယ်ကြိုင်းကောင်ဆိုတာကသာနာဝိညာဉ်ဆိုကိုပြောတာเนาะ
di kai sa ne nya ga si bwa ye eng thong ye win yin ye yi pro hai so win yin ye eng thong ye win yin ye pi do taba wa thain thain mu a lo mu lu la kai si do kai phat de jai kaung ga de a phat de la gang lai da pu le ha ko ma pu ya au so ba ko kai phat da ta kaung sa pi phat twai na ta kaung la le di ma pa cha ne ne cha na kaung sa twa da tong le kaung la sa twa da အဲ့ဒါကပါလဲဆိုယုံကြည်သူရဲ့အတ္တထဲမှာယံသူရဲ့ကိုက်စားခြင်းကိုပြောတယ်ဒီနေ့ကျွန်တော်အတ္တထဲမှာစဉ်းစားရအောင်စာတန်ကိုက်စားတဲ့အရာပါရှိတယ်စီးပွားရေးတုံညဘဝမဟုတ်ဘူးတုံညအနုဘဝနော်တုံညဘဝတော်လေးတဲ့အနုဘဝဆိုပါအနုဘဝဆိုအကျွေးဘဝကိုပြောတာနော်အကျွေးဘဝငွေရေးကြည်တုံးစရာတပြားမှမရှိတဲ့အထိကျွန်တော်တို့ဖျားပေးတဲ့ကောင်းကြီးကိုကိုက်စားเองทองเยเองทองตายามุเองทองตายามุตะตะเสร็จมาไม่เสียอ๋อดูก็ไอ้เองทองโผ่ผัดซี้เลยตารมีชื่อเนพญานาไม่อยู่ปูอัยตมาตารมีฤมตยาร้องเมถุนเนมาณีเลยสะไล่ตอดเลยอัยตอดเลยยอกจาพญานาไม่อยู่ปูแม้มาเองทองเยมาติสาเป็ดจาเลยติสาไม่ใช่จาปูพญาโกรธฉิดเลยพญาจ้องอปัดใต้ลาเลยเองไทเองทองแท้มาประกันเปลี่ยนเปลี่ยนสู้เปลี่ยนเลยขึ้นเลยเอ้อไก่ซาชินစီဘောဝိညာဉ်ရေးဝိညာဉ်ရေးပြတ်စီတော့လေယိပရောဟိတ်တနည်းပြောအမှုတော်ဆောင်တနည်းပြကျွန်တော်ဝိညာဉ်ရေးမှာလဲမတိုးတက်လာတော့ဘုရားကြောင့်တော့သွားနေတယ်တမက်ပါတာရေးခရိယံမဖြစ်လာတယ်ဘုရားကြောင့်တော့သွားနေပါရဲ့ဒါပေမဲ့လွတ်ချင်းခွင့်မရဘူးဘုရားကြောင့်တော့ဆုတော်တောင်းနေပါရဲ့အစာနဲ့ရှံပါရဲ့ဒါပေမဲ့လွတ်ချင်းခွင့်မရဘူးလားအဲ့ဒါကပါလေကြိုက်စားတယ်တနည်းပြပြောရင်နတ်ဆိုးကကျွန်တော်အသက်တာထဲမှာဝင်လိုက်အဖွက်လိုက်ဝင်လာနံပါတ်၁ချက်เป็นเนี่ยมาตะกาปุเนี่ยถูกจิตีหลูอาเนี่ยฉะกะปะสะตะสุปะสะเนี่ยวินตูเนี่ยอะเตียนပြောกันปะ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 อะราเนี่ยวินมั้ยตูอ่ะปะสะกันเนี่ยวินมาตูปะสะกูอะต้องปิ้วพี่တော့ตูเนี่ยใส่หนาอ๋ออะตะกုံชอบပြောมาตะจู้อยู่เยอาเนี่ยฉะกะอะสาจู้เลยเนาะซ้ายไม่ยัดไหนတော့ปะปะปะตูตูเยอาเนี่ยฉะกะอะสาจู้ซ้าซ้าเมียๆซ้าโยกาเนี่ยตีบาสิอะซงအမျိုးဆုံးရှိတယ်ခဏကြာရင်ကျွန်တော်ပြောပြမယ်ဒီမှာအမျိုးမျိုးကြည့်တယ်ဒီလိုရအားနဲ့ချက်ကတိစာမဲ့တယ်နော်ဘယ်တော့မှငွေကြီးနဲ့ပတ်သက်လိုက်လုံးစိတ်ချမရအောင်အဲ့ဒီငွေပိုင်းဆိုင်ဝင်တာဒီလိုအားနဲ့ချက်ကမတရားတော့မေ့ထုံတိစာမရှိလုံးကြည့်အဲ့ဒီအားနဲ့ချက်အဲ့ဒီအပဝင်တဲ့သူတို့ဝင်မှာစာတန်ဒီအဖေတူကိုဝါမျိုးရမလင်းလို့နော်လိုက်လိုက်ချမ်းမြောင်းနေတယ်ရန်တူဝင်တဲ့အပကိုသူရှာဒါကြောင့်မို့တင်ခွင့်မဖြစ်ဖို့အရေးကြီးတယ်ဟာလေလုယာငွေရေးကြီးပိုင်းမှာငါတစ္ဆာရှိပြီကိုကိုစစ်စစ်ငွေခိုးငွေလေအကျွေးယူပြန်မဆက်တတိနာအကျွေးယူပြန်မဆက်တချို့လူရှိတယ်ဆရာမဲလာကမှဒီအကြောင်းပြောတယ်အကျွေးယူပြန်မဆက်ပြန်မဆက်နိုင်ဘူးဆိုရင်ဖုန်းဆက်ပေါ်ပြောပေါ့နော်ကျွန်တော်အကျွေးအကြောင်းမှအကျွေး9000ရှိတယ်ကျွန်တော်ကျွန်မတလားကိုတထောင်ဆက်မယ်လို့ကတိပေးပေးမယ်တထောင်ပတ်ဆက်နိုင်ဘူးကျွန်မခု900ပဲဆက်မယ်လို့ပြောပေးမယ်900လည်းမဆက်နိုင်ဘူးတနရအောင်တော့300တော့ဆက်မယ်အချွေးဆက်ဖို့တော့မရှိဘူးစားဖို့တော့ရှိတယ်တခြားဟာဝယ်ဖို့ရှိတယ်အချွေးဆက်ဖို့မရှိဘူးဖုန်းဝယ်ဖို့ရှိတယ်အချွေးဆက်ဖို့မရှိဘူးတီဝယ်ဖို့ရှိတယ်ဘုရားကောင်းကြီးမပေးဘူးမှတ်ထားအချွေးဆက်ဖို့ပြောရင်ပြောစီတချို့လူကအချွေးကိုမဆက်ချင်တာအချွေးရှင်ကစိတ်ကိုကျေနပ်တော့ကိုကိုချီတော်လာကိုယ်လည်းစိတ်မတန်တော့စိတ်မတန်တော့ဘုရားစီဆုတောင်းတော့အော်ရပစိတ်ရမရှိတော့ကိုယ်ဆုတောင်းချက်ဘုရားစီမရတော့ဘာကြောင့်လဲမင်းအချင်းချင်းပြည်တယ်အောင်လို့မင်းမပြည်လေငါနဲ့လည်းပြည်တယ်လို့မြင်မတင်နဲ့အချင်းချင်းမင်းပြည်တယ်အောင်လို့ပြည်နဲ့ငါနဲ့ပြည်တယ်အောင်လို့ဒါကြောင့်ဆုတောင်းခြင်းရဲ့နိယာမကပါအချင်းချင်းပြည်တယ်အောင်ပြောပြီးမှငါစီဆုတောင်းဟာလေလုယာအာမင်ဒါပဲမင်းကြီးပူဇော်မယ်ဆိုမင်းကြီးပူဇော်မနေနဲ့ငါစီလာမနေနဲ့တွားသူနဲ့အရင်ရှင်းအောင်လို့ပြီးမှငါစီလာပူဇော်ဒါကြောင့်မို့ဒီဒီတရားကျွန်တော်ဟောတဲ့ချိန်မှာကျွန်တော်လိုက်လာတဲ့ကိုထွန်းထွန်းဆိုတော့တင်ပေါ်သားဖြစ်တယ်။သူချက်ချင်းပဲကျွန်တော်တရားဟောတော့မှဗီဒီယိုတင်တယ်ဆက်ချင်းဖုန်းဆက်တယ်အကျွေးရှင်စီမှာ။အကိုရဲ့ပတ်နှစ်တောင်းကျွန်တော်ပြန်ပေးမယ်။ကျွန်တော်နှက်ဖန်ပန်ထဲလွှဲပေးမယ်။သူနှက်ဖန်ပန်ထဲလွှဲပေးမယ်ဆိုတော့သူကကြံ့နေမှရှိနေတာ။ဒါပေမဲ့သူမိမကိုဖုန်းဆက်ပြီးတော့မိမဒီပန်နံပါတ်ထဲမှာပတ်နှစ်တောင်းပြန်လွှဲပေးပါ။ဆရာ။ဆရာတို့ပြောကျွန်တော်တုံးပြန်တယ်။ကျွန်တော်သူ့နှစ်တောင်းယူထားတာကျွန်တော်မပေးချင်ဘာကြောင့်မပေးချင်တယ်လဲသူပတ်စားချမ်းလို့
อ๋อถูกภาษาจานาเนี่ยดาต้องน่ะบ่าบ่มสั่งบ่ตะเกดาน้องบ่สั่งเนาะปี้พูดจังสีดาไปแต่แม้ตูอะตีนตองพี่แล้วอะตีนบ่ลงแล้วจนสึกตูโลบ่ปี้อยู่เด้เนาะอะคูที่ตะมีตะแต่กะแล่ซ้าฉีทาล่ะตูเนาะอ๋อชัดชินตูเกตูต้องเปลี่ยนแน่ตะต้องทีนี้แหละเผียตูก็งี้ดีเสียอาเป้ชินเนาะอาเป้ชินแหละอจุ้ยชินแหละบ่เป้ชินมูอจุ้ยชินแหละหนีบ่าหนีไหนบ่าอะตั่นไหนซอအကျဉ်းကြီးအောင်ဖြစ်ဖြစ်ဆက်တော့ဖြစ်ဖြစ်ဆက်တော့အလုံးအရင်မဆက်နိုင်ဖြစ်ဖြစ်ဆက်တော့အာမင်အာမင်အာမင်ဟာလေလုယာအာမင်အရေးကြီးတဲ့ယုံကြည်မှုမနေ့ကမနေ့ကဟိုပတ်စံတေးတော့ကျွန်တော်ဖခင်ကြောင့်ကျွန်တော်စီစာတော့ဆောင်ရောက်လာဆရာဆိုင်ရဲ့ဂျေဆုပြုတ်ဒီမျိုးတမိနာမည်ပါပြောတယ်ကျွန်မစီမှာပါအကြောင်းပြပြီးတော့ပတ်နှစ်တောင်းရှိသွားတယ်တဲ့အခုအလုံးရှင်ကဖုံးဆက်တယ်နော်အခုအလုံးလည်းမလာတော့ဘူးအလုံးလည်းထွက်သွားပြီပတ်နှစ်တောင်းလည်းမစဘူးဆရာသူ့နည်းနည်းကြည့်ကြည့်ပြီးဆုံးမပါနဲ့เนาะ။ဘုရားကျောင်းမှာအပနိုင်လာတယ်ပြစ်ဆောင်မရှိတော့တက်ဆူလေးတယ်เนาะ။ပြစ်ဆောင်မရှိတော့တက်ဆူလေးတယ်။ဒါမှဟိုးမှာအလုပ်ရှင်ကလည်းဘလောက်တော့ပေါကောင်းတယ်ပတ်နှစ်တောင်းပေးချီဆိုဘလောက်တော့ပေါကောင်းတယ်။အကျွေးလည်းမဆက်ပဲနဲ့အလုပ်ထွက်လာတာ။တချို့ကျွန်တော်မြန်မာလူမျိုးလည်းအယမ်းလို့လေเนาะ။အလုပ်ရှင်အိမ်မှာအလုပ်တော့လို့ဆိုဖုန်းဆက်တာအလုပ်ရှင်အိမ်ကနေကိုပတ်စံမကုန်းဆိုဆက်တာ။နောက်ဆုံးတော့သူကလုပ်ထွက်တော့ပိန်ကထွက်လာတယ်။နိုင်ငံခြားဖုန်းတွေကတခါလေးဆိုကုနာထောင်ရှစ်ထောင်။ဆိုတော့တိစာမဲ့ပြန်ကြည့်မပေးဘူး။ဒါမှထားပါကိုတိစာမရှိတဲ့နေရာမှာစာတော်ဝင်ပေါ့မယ်။စာတော်ဝင်ပေါ့မဖြစ်စေဖို့အရေးကြီးတယ်။ဟာလေလုယ။ကိုတက်တာကိုစစ်စစ်ဖို့ဆရာအားပေးခြင်းနဲ့လို့။ဒါကြောင့်မို့စာနာမနကကျွန်တော်လိုင်းအပတ်လည်လာတော့။အပတ်လည်လာ။တိစာမဲ့ပြီးဆိုရင်ပါလာတော့လေ။မူတာနဲ့။မူတာပြောတော့မလို့။ဟုတ်မလား။ကဲတကူကျွန်တော်လိန်ထိုင်မူတာပြောတော့မလို့။မပြောရဟုတ်မလား။မူတာပြောတော့မှာ။နော်။တိစာမရှိတဲ့နောက်ဝင်တော့မူတာနဲ့လည်းဝင်လာတယ်မူတာနောက်ဝင်လာရင်ဘာနောက်ဝင်လာသေးတယ်ဆိုရင်ကျွန်တော်အဖွက်နဲ့သူခေါ်ပြီးဝင်လာအဲ့နောက်ဆိုးတွေသိတဲ့ထားပါကိုယ့်အတက်တာတိုင်းမှာနောက်ဆိုးဝင်ဘယ်တော့မှတကောက်မှုဘူးသူကအရင်စီးလုံးတာကိုယ့်အထက်မှာ900တောင်လည်းရှိနိုင်တယ်အကောင်1000လည်းရှိနိုင်တယ်တတိထားဖို့လိုတယ်ဟာလေလုယတတိထားဖို့လိုတယ်နောက်ဆိုးကအများကြီးလူတယောက်ထဲမှာအများကြီးဝင်လို့ရတယ်နော်ဒါကြောင့်မို့နော်ကဲဆက်ကြည့်မယ်ယောလခန်းကြီးနဲ့အခန်းငယ်25နဲ့26ယောလနဲ့25ကနေ26ကိုဖတ်မယ်အတူတူဖတ်မယ်တင်းနဲ့တော့အလဘာတိုင်းဒါလက်တိုင်းခါတိလာတိုင်းကာဆာတိုင်းဒူတော်ကစီလူတော်ကဒီမဟာဘူဇီတို့ကိစ္စတော့မြေပေါင်းကာလာကိုမပြန်ပင်ပြီးတင်းတို့ဒီဝါဆွာစာချတာလေးပြီးအောင်ဝဲတော်မူလို့ကိုတင်းတို့လိုက်ပြုတော်တင်းတို့ရဲ့ပြာတဲ့ချာဝတ်တိုင်းအမတော်ကိုကြည်ပေါ်ကြလေပြီ။နောက်တစ်ခါပါ၏လူတို့ဒီလေချက်ချောက်ချင်းမရှိရကြ။ဒီမှာကြည့်။ကိုင်စာတော်နှစ်ပေါင်းကာလကိုဘုရားပြတ်ပေးမယ်။ဟာလေလုယ။အာမင်။စာတန်ကိုင်စာတဲ့နှစ်ပေါင်းကာလ။စာတန်ကပါဘူးကိုင်စာတယ်။ဇယ်နစ်ရှိပြီးအိမ်ထောင်ရေးမတားရဘူး။အဲ့ဒါအိမ်ထောင်ရေးကိုကိုင်စာနေတယ်။စီးပွားရေးကိုကိုင်စာနေတယ်။ကြားမရေးကိုကိုင်စာနေတယ်။စာတန်ကြောက်ဆုံးတဲ့နေပေါင်းကာလတွေစာတန်ကြိုက်စားတဲ့နေပေါင်းကာလစာတန်ရဲ့ကြုံဖြစ်တဲ့နေပေါင်းကာလအားလုံးပြပြပေးမယ်ဟာလေလုယအဲကျွန်တော်အပြစ်ထဲမှာလုပ်တဲ့နေပေါင်းကာလကစာတန်ကြိုက်စားတဲ့ကာလပဲဘုရားလားထဲမှာမနေတဲ့ကာလအားလုံးကစာတန်ကြိုက်စားတဲ့ကာလပဲကျွန်တော်မတရားတော့မိတုံထဲမှာဘယ်နှစ်ရှိပြီလဲနေတာလိန်ထားတာဘယ်နှစ်ရှိပြီလဲအတင်းပြောတာဘယ်နှစ်ရှိပြီလဲအိမ်ထောင်ရဲ့အစီမပြေဘယ်နှစ်ရှိပြီလဲမူရီစီဝါကျုပ်ပြတဲ့ပန်းနေရှိပြီလေအဲ့ဒီနှစ်ပေါင်းကာလတချို့ဆိုရင်စီးဆွဲတာ10နဲ့20အဲ့ဒီနှစ်ပေါင်းကာလအားလုံးကိုဘုရားကိုယုံကြည်ပြီးတော့ဘုရားနောက်လိုက်လေဆိုရင်ねအဲ့ဒီနှစ်ပေါင်းကာလအားလုံးပြန်ပေးမယ်ဟာလေလုယာဘုရားကအိမ်မတော်မှာပြစာရှိတယ်ဣဂျစ်ပြည်မှာရှိတဲ့ဘုရားလူကဣဂျစ်ပြည်မှာကျုံခံရပေမဲ့ဣဂျစ်ပြည်အလုရှင်ကသူတို့ဘုံမှာတရားများတာမှုမရှိပေမဲ့ဘုရားကသူတို့ဘုံမှာအယံတရားများတာတယ်ဟာလေလုယာသူတို့ထွက်ပြီးတော့ပြောတာ ਨੇ ဘုရားကလောက်တိုက်တာကြည်စာอีจิปีมาชื่อได้อลุชินเนี่ยอ้าลงอ่ะซวยจูบาผุบไปเลยฮาเลลูยาอาเมนเสียปุ๊บเสร็จเปียวไปซวยจูเล่เนี่ยเปลี่ยนล่ะราชวยซวยจูชวยบะลောက်ม้าตะเลยสุดอกตอแท้มาบะลောက်ตะเลยนัวยกทุกโนัวสุยโกนัวสุยโกยกทุกโกลงโลยออไอ้หลောက်ม้าอ่ะไอ้ดิสุยล่ะพะย่ะลงล่ะจิเนาะอคะไม่ยอมพะย่ะอคะก็ไปไล่จิเนาะအလုရှင်ကသူတို့အခမပေးဘူးဒါပေမဲ့ဘုရားကတရားမြတ်တော့ကြသူတို့အခပေးလိုက်တာဟာလေလုယာဒါကြောင့်မှတ်ထားပါဘုရားခင်ကိုယုံနောက်ကျရပြီဘုရားစီစစ်မှတော့ဘုရားကိုတကယ်ပြန်လာရင်ကျွန်တော်အရင်တော့ရှုံးရှုံးကအရာအလုံးဘုရားပြန်ပေးမယ်ဟာလေလုယာဆုံးရှုံးတော့တဲ့ငွေစာနာနေတော့ငွေဘုရားပြန်ပေးမယ်
สารันติตัวได้มีกว่าพยัญชนะดีไหมสารันติตัวได้เองทางยี่สิบเอ็ดพยัญชนะดีไหมสารันติตัวได้จ้ามาอีอารมณ์พยัญชนะดีฮาเลลูยาปลุกปิ้มเลยสัจจะเอาเนาะย้อนหลังข้าจินเน็ตเนาะข้างไงเนาะสัจเช็ตเนาะต่อไปไปพับไหมอัตุลพับไหมเตียนเนี่ยต่อจ้ามาดูจ้าดูโปโตงายมีเนี่ยดอกบัวอาตุลามีเตลูอีตาเตลูบีโปรเพเนเน่ก็เจ้าอยากจะเลยมี แต่ที่ตัวตุโรธีนั้นไม่เห็นแม่จงโกรธแม่ยาจารีนี้แต่เนี่ยตัวตุโรธีเลยการได้มีมาอยู่บนบุญยาจารีนี้ดีกาลาหาน่าวน่าวการละสุดดีกาลาดีกาลาหาเป็นดูประมาณเลยเป็นดูประมาณเลยง่ายอยู่ดูมีดูประมาณปันเปล่าตุนล่องเลยมัดท่าบ่าตั้งเช่นเอาบุญน่ะตุนล่องชิงโกขันยาเราดูมีโอหาไอ้ดีใกล้สาเช่นเนี่ยดูแต่ฮาเลลูยา มาท่านเนาะตั้งเช่นเอาวิญญาณตะโกเอามาในเดือดดูกาซาตานเย่ปีกันในรูดเดวิญญาณตะโกเอามาชีเดือดดูกาซาตานเบียในรูดเดปามันโนโนมียาบูตาจอมบูโยกจิตูพิเดนิเชงหามบีบีคุยดอกก็เลยหามบีบีวิญญาณตะโกมียาเอปาลูกก็เลยสุดลงก็ของเอาปานายี่ที่มาแบบนี้เลยซาตานโกโนรู้ยังวิญญาณมีเนี่ยมาในเดือดดูวิญญาณตะโกเอามาในเดือดดูกาซาตานที่โลมียาฮาเลลูยา ที่โลกมันก็ไม่ยากอยู่มันก็ไอ้จ้าส่งตัวในกองที่เป็นอาลูกพยาธิงกับพยาธิฮาเลลูยาฮาเลลูยาจนเราพยาธิผมไม่ดีเดี๋ยววันเดียวแค่ได้สีบอยเลยจนเราโชคตัวอะไรงวยจนเราโชคตัวอะไรสีบอยเลยตุ้มยันเด็กตัวอะไรงวยอาลูกจนเราพยาธิสีบอยจนเราสีข้างโลกได้เฉยมาจนเราเล็กตัวอะไรอยู่สีเดจนเรามาเข้าในตรงเช่นในป่าในเฉยมาจนเราสีตู้ไปดอก จนเราสุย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 ตัวอะไรสิเดอาส่งไหมมิวมิวเล็งขยันเลยแต่แม่พี่อาบอกที่บินเอาไปมาดิไอ้ที่กางจีเดอาลงเสียบใจยาฮาเลลูยาพี่อาบอกที่เดินเฉยมาโกยโกขันดากาซาดาเย่จุ่มพิษเดเนาะไอ้ยาเต้าเดสเลยเต้าเดมาดิอาเมโดเนมันนี่เดเขาเดเนาะไปพี่เลยซาดานกุลเลซาดานเย่จุ่มพิษตัวนี้ซาดานใจดัดดูเทนุยาดิไอ้ดีเย่จ้าส่งตัวเนี่ยชูเตตัวเนี่ยจ้ามาเย่ กงตัวเนี่ยเอ๋อเนาะชูเตตัวละจ้าใหม่กงตัวเนี่ยเอ๋อกงตัวเนี่ยงวยเดี๋ยวอาลงบุกขึ้นดอกอย่างใหญ่อาลงอย่างเปียฮาเลลูยาเยซูขึ้นดอกอย่างนี้เนี่ยช่วยนิยมแก่ดอกเอเมนมีอัตตาอัติยุบเลยเมนฮาเลลูยาช่วยนิยมอ่ะนิลเลสเซนจ่ายดูอักคุงอักโกงชุดเดอร์เนาะอมวยอักโกงชุดเดอร์อมวยอัติปาวชุดเดอร์นิลเลสเซนเอาไปมากะลิโลพยัญชนะดอกอัตตาอัติเนี่ยพยัญชนะฮาเลลูยา คุณเนี่ยก็จุดหลับไปฮาเลลูยาคุณเนี่ยก็จุดหลับไปฮาเลลูยาอันนี้ยาวเลยจบเนาะอัตุยเดียวจบอะก้องลงเนี่ยนาเบียนู่หลานฮาเลลูยากะลิโดชิเสียกะลิโดยามพิจารณาฮาเลลูยาฮาเลลูยาเอเมนแต่จังหวะมาทาบานนิลเลสเซียเพราะว่านิลเลสเซียสวะนิลเลสเซียสวะเพราะว่าอาซาไปฮาเลลูยาเอเมนตอนนิลเลสเซียพี่บีเองทำมันจะได้ดูเซ็กต์มันจะไหนมันจะกินจ้าไหมฮาเลลูยาฮาเลลูยาเอเมนแล้วเสียยังจะมาแต่นิลเลสเซียจบว่ามีเองทำมันจะที่บาร์ละฮาเลลูยามาข
ားတဲ့အပိုင်းဖြစ်တယ်เนาะစားတဲ့အပိုင်းဖြစ်တယ်ဝိညာဉ်အစာရောကာယအစာရောကာယပိုင်းကရုပ်ပြောင်းခြင်းအစာအစာကိုပြောင်းပါတန်ရီလာဟာရက်40เนาะအရွယ်ပဲစားတဲ့အသားမစားတော့ကြောင်းရက်40မှာတိတာပြီးတော့ရုပ်ပြောင်းလာတယ်တဲ့စားတဲ့အပိုင်းဖြစ်တယ်ကျန်းစာထဲမှာရေးထားပြီးသားစားတဲ့အပိုင်းဖြစ်တယ်ဆိုတော့တန်ရီလာရုပ်ရည်ပြောင်းသွားရဲ့အကြောင်းရင်းကသူသူစားတဲ့အစာအစာကိုသူငပြိမစားအောင်တန်ရီလာတန်ရီလာငပြိမစားဘူးအဲ့ဒါတန်ရီလာငပြိမစားဘူးတကြောင်ငပြိရုံရှိဘူးမနော်တန်ရီလာငပြိမစားဘူးဘဲမစားဘူးတန်ရီလာသမင်းတွေမစားဘူးတန်ရီလာဟိုစာစီစားငပြိမစားဘူးတန်ရီလာအစီပြံမစားဘူးတကြောင်တန်ရီလာရုပ်ရည်အကန်းစောတယ်ဟာလေလုယာဟာလေလုယာအာမင်ငပြိစားလည်းပါမဖြစ်ပါစားပါနော်ဒါပေမဲ့အယံစားလည်းမကောင်းနော်အယံစားလည်းမကောင်းနော်ငပြိအယံစားလည်းမကောင်းဆိုတော့ငန်တဲ့ဟာလည်းတိတ်မစားနဲ့နော်အရင်တော့ဆရာကတော့စားတယ်ဆရာလည်းအယံစားတယ်အခုလည်းစားနေတော့ပါပဲနော်ဆရာအစားတော့စားနေတော့ပါပဲဒါပေမဲ့ဆရာဖြည်းဖြည်းချင်းထိန်းလာတယ်နော်အရင်တော့မထိန်းဘူးအကုန်စားတယ်အခုဖြည်းဖြည်းချင်းထိန်းလာတယ်ထိန်းလာတယ်ထိန်းလို့ရတာပဲနော်ဘေးကလူတွေလည်းဆရာရဲ့ဆော့ပတီလည်း၃ယောက်ရှိတယ်ဆိုဝိုင်းထိန်းပေးတာเนาะဆရာတာမစားနဲ့ဆရာတာစားဆရာတာမစားနဲ့ဝိုင်းထိန်းပေးတာဆရာနောက်တော့ပွဲစားတော့မယ်ဆိုမျက်နှာလောစကြည့်လာပြီတော်ပြီဆိုတဲ့ပုံစံမျိုးပေါ့เนาะဆက်လက်ပွဲမစားနဲ့เนาะဆိုတော့ဆရာစားတဲ့အတိုင်းဖြစ်တယ်ဆိုတော့ညမှာဆရာတိလာတဲ့ချိန်မှာအာဆရာအကောင်းဆုံးစားစားပဲဆရာရွေးစားတယ်เนาะ
ရွေးစားတယ်ပတ်စံကိုမှလည်းမဆိုးဘူးဘာကြောင့်လဲဆက်ကိုခန္ဓာကိုတာရှင်တော်ဘုံညတော်ကျင်းွက်တဲ့ပိတ်မှန်ဖြစ်တော့ကြောင်းဆောင်းချောက်ရှင်တော်ကြောင်းဖြစ်တယ်ဒါကြောင့်မှတ်ထားပါတင်းရဲ့အစားအစာပြောင်းသွားရင်တင်းရုပ်ရည်ပြောင်းသွားတယ်ဟာလေလုယာအစားအစာရွေးစားပါရွေးစားပါပြီးတော့ရွေးစားပါလားဆရာရွေးစရာတော့မရှိတော့တော့ပြောပြောပါတော့ရှိပါတယ်ဟာလေလုယာဘုရားသခင်ကြီးရှိပါတယ်အာမင်အစားအစာရွေးစားပါဝိညာဉ်အစာလည်းစားပါဝိညာဉ်စားစားတဲ့အပိုင်းဖြစ်တယ်ဒါကြောင့်မှတ်ထားပါစားတဲ့အပိုင်းဖြစ်တယ်ကိုယ့်ရဲ့ရုပ်ရည်ကိုယ့်ရဲ့စိတ်ဓာတ်ပါအကုန်ကြောင်းမှဖြစ်တယ်ဖျားနိုင်နောက်ကျတယ်ဆိုလုံးဝမရှိဘူးအာမင်အာမင်အာမင်ဒါကြောင့်မှအဲ့ဒါကိုဆရာအားပေးခြင်းလေတော့တော့ဒါကြောင့်မို့ဒီနေ့ဒီမနေ့ကသင်္ကန်းစားဖို့ဆရာနည်းနည်းအဆုံးတတ်ခြင်းလေအာဒီနေ့ကျွန်တော်ယုံကြည်သူတွေကတကယ်တော့အဲ့ဒီအတင်းတော်ကတန်ရှင်းတော်ဝိညာဉ်တော်ကိုအားမကိုဘူးတရှိနောဝိညာဉ်တော်ပြောလိုက်အဲ့ဒါဝိညာဉ်တော်ကိုင်းဖြစ်တယ်လို့ထင်လိုက်ရင်ကိုယ့်ရဲ့ပါတာရေးနဲ့ကောင်းနေမှာပေါင်ခတ်လိုက်ရင်အဲ့ဒီအတင်းတော်ဟာပါတာရေးအတင်းတော်လို့ခေါ်တယ်ဝိညာဉ်တော်အလုံးမလုံးကတ်ချောက်တယ်ခန်းချောက်တယ်ကျွန်တော်ပြောပြမှာအရန်ယူရတော့ good app လို့ခေါ်တယ်ပေါ့နော်ဘုရားကျောင်းတော့ရင်မပြောတော့ဘာကြောင့်လဲအဲ့ဒီဘုရားကျောင်းကဝိညာဉ်တော်ကိုဦးစားမပေးတဲ့ဘုရားကျောင်းဖြစ်တော့အဲ့ program ထဲမှာပဲငုတ်တုတ်ထိုင်ပြီးတော့ဘုရားကျောင်းပြီးတဲ့ time ပဲအိမ်ပြန်ရတယ်ဒါကြောင့်မို့ဆရာပြက်ပြက်ပြောရဲတယ်ဝိညာဉ်တော်ကိုဦးစားမပေးတဲ့အတင်းတော်ဟာတည်နေတဲ့အတင်းတော်ဖြစ်တယ်ကတ်ချောက်တဲ့အတင်းတော်ဖြစ်တယ်ပြီးရင်အသက်မရှင်ဘူးအဲ့မှာသွားတဲ့လူတွေအသက်တာမပြောင်းနေဘူးတောင်းမှတ်ထားပါကိုယ့်ရဲ့ပုံစံခွက်ထက်မှာဘယ်တော့မှမနေနဲ့เนาะပါတာရေးအစီအစဉ်ထဲမှာယဉ်ကျေးမှုထက်မှာဘယ်တော့မှမနေနဲ့ဝိညာဉ်တော်ပါလုံးမလဲဆိုတာကိုဘယ်တော့မှပေါင်မခတ်နဲ့မှတ်ထားပါဝိညာဉ်တော်လုံးလာရင်ယဉ်နိုင်တယ်အာမင်ဝိညာဉ်တော်လုံးရင်ငိုနိုင်တယ်ဝိညာဉ်တော်လုံးရင်လဲနိုင်တယ်အာမင်ဒါကြောင့်မို့ဝိညာဉ်တော်ကိုဘယ်တော့မှပေါင်မခတ်နဲ့နော်ဝိညာဉ်တော်ကဒါပဲလုံနိုင်တယ်ဒါပဲလုံမလုံနဲ့ကျွန်တော်ယုံကြည်သူကပါတာရေးခရိယံကပါလို့တယ်ဆိုရင်ဘုရားကျောင်းသွားလို့ငွေနော်ခွင့်ပြုတယ်နော်အေးဘူပါစေအပြစ်များဝန်ချနေလားဒီမို့ဘုရားကျောင်းသွားလို့ယဉ်တိတ်မကြိုက်ဘူးဘာဖြစ်လဲဒါချို့ကတိတ်မကြိုက်တယ်လားဘုရားကျောင်းသွားဟာဟာဟာယဉ်တိတ်မကြိုက်ဘူးနော်ကြိုက်ယဉ်တာကလည်းဝိညာဉ်တော်ကလုံနိုင်တယ်ဝိညာဉ်တော်နဲ့ယဉ်ချင်းဆိုတာရှိတယ်ဝိညာဉ်တော်နဲ့ငိုချင်းဆိုတာရှိတယ်ငိုချင်းမှာမျိုးရှိတယ်ကိုယ့်အပြစ်ကြောင့်ဝမ်းနေပြီးငိုတာရှိတယ်ပျောက်ဆုံးတော့ဝိညာဉ်မြတ်ပဲဝန်တာထားပြီးငိုတာရှိတယ်เนาะဒါကြောင့်မို့ကျွန်တော်တက်တာထဲမှာဘတော်မှဝိညာဉ်တော်လွတ်လပ်စွာလွတ်လပ်ပါစေအာမင်အာမင်ဘတော်မှမစီရင်နဲ့မဝေဖန်နဲ့အဲ့ဒီဝိညာဉ်တော်လောက်တာကိုဒီလူကအယူမလို့တော့မပြောနဲ့အေးတင်းအတက်တာထဲမှာဝိညာဉ်တော်တကယ်လွတ်လိုက်တင်းတင်းပဲမှတ်ထားနော်ဝိညာဉ်တော်ကသူ့ကိုလုံနေတော့တင်ကသူ့ကိုကြည့်လို့မရဘူး။ငါပုံစံမတူလို့ငါပုံစံခွက်မတူလို့ကြည့်မရဘူး။မစီရင်နဲ့အဲ့ဒါအယူမှကောက်သွားပြီ။တော့မပြောနဲ့။တကယ်ဝိညာဉ်တော်လုံရင်တင်ဒုက္ခရောက်မယ်။တန်ရှင်တော်ဝိညာဉ်တော်ကိုပြစ်မှားတော့ဒီယခုဘဝနောက်ဘဝအပြစ်မလွတ်ဘူး။ဝိညာဉ်တော်လောက်တာကိုမဟုတ်ပါဘူးလို့တော့ပြောရင်ကြောက်เสียကောင်းတယ်။ဒါကြောင့်မှတ်ထားပါတန်ရှင်တော်ဝိညာဉ်တော်တကိုးနဲ့ပဲယေရှုကနတ်ဆုကိုမောင်းထုတ်တာတော့ယေရှုမှလည်းသူ့မှလည်းပင်ကိုတကိုးမှမရှိတာမွေးလာကလေးကမနေ့ကပြောပြီးသူပိတ်တဲ့ခံရလို့ဝိညာဉ်တော်ဆင်းလာတော့အဲ့ဒီတကိုးနဲ့ပဲအလုပ်လုပ်တာတော့နတ်ဆက်မြို့သားယေရှုကရိုးရိုးလိုပဲဖြစ်ပေမဲ့ဝိညာဉ်တော်တကိုးနဲ့ဝိညာဉ်တော်ပိတ်တဲ့နဲ့သူ့ကိုဆင်းတဲ့အချိန်မှာနတ်ဆုကိုနင်ထုတ်တော့အဲ့ဒီတကိုးနဲ့ပဲနတ်ဆုထက်သွားတာတော့အဲ့ဒါကိုဒီပါတာရေးဝိညာဉ်ကပါပြောလိုက်ဆိုတော့မဟုတ်ပါဘူးတဲ့ဝိညာဉ်တကောမဟုတ်ပါဘူးတဲ့နတ်ဆိုးတကောကိုအမြင်ပြီးတော့ဒီကောင်ကနောက်ဝိစာလုပ်နေတာတဲ့ခွစ်တော်ကတခုမပြောတော့မင်းတို့မတိပစတ်တက်တက်နေဝိညာဉ်တော်လောက်လာလို့မတိပဲနဲ့ဝေဖန်အဲ့ဒါဝိညာဉ်တော်ဝေဖန်တဲ့သူတွေပဲဒါကြောင့်မို့ဝိညာဉ်တော်နဲ့လဲတဲ့သူတွေဝိညာဉ်တော်နဲ့ယီတဲ့သူတွေငိုတဲ့သူတွေကျွန်တော်အရင်ကုန်ယူတယ်ကျွန်တော်အပြစ်မပြောဘယ်လိုပုံစံနဲ့ပဲဖြစ်ဖြစ်သူတို့ဖရားနဲ့ငို့လော်နေတာဖြစ်တယ်ဟာလေလုယာအာမင်အမျိုးသမီးတယောက်သူဖရားနဲ့ငို့လော်ပြီးတော့เนาะဘယ်လိုလဲဘယ်လိုလဲဟိုဘယ်လိုလဲအေလီယာမဟုတ်ပါလဲရှမွေလဟာနာဟာနာရှမွေလရဲ့အမေเนาะဟာနာဝိညာဉ်ငို့လော်တဲ့အချိန်မှာဘောဖက်အေလီယာသူ့ပါလာပြောတယ်အရက်ငို့နေတယ်ဒီနေ့ဘောနဲ့ဆော့ဆော့အရက်တော့တောက်လာပါလားเฮ้ยอายะมูเนี่ยญาติเนี่ยมันน่ะซอซออายะตัวเบยตัวตอดมาเลยอายะมูนี่แหละญาติน่ะเนาะวินเนาะเป็ดเนี่ยดูไม่จิตออกอมุเราสอนเนาะเตียวเสียเนาะดูไม่จิตออกเนาะเอลีก็เตียวเสียอมุเราสอนดูไม่จิตออก
သူကအရင်ခံစားတာပြင်းပြလို့ဘုရားကိုဆုတောင်းနေတဲ့မျက်နှာကိုသူမကြည့်တတ်ဘူးတော့ဝေခံလိုက်တယ်ကြည့်တော့နောက်ဆုံးတူပြီးသားဆုပါကုန်ပြည့်စီသွားတော်တော်ဆရာအားပေးဆရာဒီနေ့တန်ရှင်းတော်ဝိညာဉ်တော်အလုံးလွတ်လပ်စွာအလုံးလုံးပါစေအာမင်အရင်တော့ဆရာလုပ်ဘူးတဲ့ဘုရားဆီမှာဆရာကိုထပ်တောင်းပါဘူးတဲ့ဘာကြောင့်လဲတခြားဆရာဆရာဒီတိုင်းပဲတင်ထားတော့တင်ထားတဲ့ဆရာပြန်ပြောတာဘာကြောင့်အမေရဆရာဝိညာဉ်တော်ပေါင်ခတ်တယ်ဆရာဆရာကြည့်လို့မရအောင်ဟိုအရင်ပပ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 ပရတော့လာတာပပပဆရာလုံးကြည့်လို့မရအောင်တကယ်ပြောတာအရင်တော့တကယ်ပြောတာဆရာကိုယ်တိုင်စီးသားတယ်နော်တော်တော်အပြစ်သွားချုပ်တယ်လုပ်ဘူးတယ်ဝိညာဉ်တော်လုံးတော့ဆရာစီးသားဘူးတယ်ဆရာရဲ့ကောင်းတဲ့ mindset ထဲမှာဘုရားရှိခိုးရင်နာနာရယ်ပဲနားလည်မ်းမသိကောင်းတဲ့မနာနာရယ်ပဲနာနာနဲ့ကြော်သွားရင်အဲ့ဒါအချိန်ပိုလို့ကောနားလည်မ်းမသိနာနာဆိုပြီးရမယ်ကောင်းတယ်မှာအဲ့ဝိညာဉ်တော်တော့လုံးဝ300ရာလည်းဖြစ်နိုင်400ရာလည်းဖြစ်နိုင်ဟာလေလုယာတော့ခေါ့လေဆရာဘုရားရှိခိုးတော့ဘုရားကြောင်းပါဆရာတော့အေးဘုရားရှိခိုးဘုရားအပံကဘုရားကြောင်းအမေရ9နိုင်9နိုင်ဆိုဘုရားရှိခိုးပြီးပြီအဲ့ဒီကဆက်တနာဖြစ်သွားပြီဝိညာဉ်တော်ကမရက်ဘူးနားလည်လားငိုတဲ့လူယူတဲ့ယူနားလည်ကတဲ့လူကကန်နော်အကုန်ပါတယ်အဲ့တုန်းကအတွဲတုန်းလည်းပါတယ်နော်အကြီးကျယ်ငိုကြဝိညာဉ်တော်ဆင်းလာတာဆရာအစီဝေးပိတ်လိုက်ပြောဆက်တနာ action လုပ်ဆက်တနာခိုးပြီ action လုပ်အမြဲတမ်းမြေအဆက်လာတော့ဆရာနဲ့ဘာကြောင့်ပြိလိုက်လဲဝိညာဉ်တော်အဲ့လိုပြောနေတာဘာကြောင့်ပြိလိုက်လဲအေးအချင်းလို့တော့အိမ်ပြန်နေလို့တော့ဆရာကြည့်ကြတော့ကားရတွေ့လားဆဲကောင်းထဲမှာဘုရားရှိခိုးနေနိုင်ပဲဒါဝိညာဉ်တော်လောက်တော့၄နိုင်ဖြစ်သွားတော့နားလည်လားမသိဘူးဆရာလည်းအိမ်ပြန်ချင်ပြီရောအနာယူချင်ရောနောက်မိမကလေးကိုသတိရပြီရောဟုတ်တယ်မလားဆရာ mindset ကိုဆရာပြောင်းရမှာဘာကြောင့်မှတ်ထားပါတန်ရှင်တော်ဝိညာဉ်တော်အခွင့်ပေးပါအာမင်အခုဘုရားရှိခိုးတဲ့ပုံစံကကိုလှုပ်ချင်လှုပ်ပြီးအိမ်ပြန်သွားတာပဲနားလည်လားဘယ်မှာဝင်တော့ဟုတ်ဝင်တော့မလာတဲ့ပြန်ကုန်ပြီဟုတ်ဘယ်မှာလဲဝင်နေတော့ဝင်ရလာတဲ့ချိန်မှာပြန်ကုန်ပြီဟာလေလုယာသမင်းစားလို့ပိုက်လိထားလို့အိမ်တော့အိမ်နေကဝင်ရလာတဲ့ချိန်မှာကျွန်တော်ပြန်ကုန်ပြီတန်ရှင်တော့ဝင်ရတော့အလုပ်လုပ်ပါစေဟာလေလုယာအာမင်ဟုတ်တယ်လူအနေနဲ့အာဖြစ်တော့ကြောင့်အစီအစဉ်ငါတို့ရှိမှဖြစ်နေမယ်ဝင်ရတော့လှုပ်လိုက်တော့ကြာမှမတည်ဘူးဟာလေလုယာဝင်ရတော့မလှုပ်တဲ့အတင်းတော်လေနိုင်ဝဲလည်းမထိုင်ဘူးတကယ်ပြောလားတန်ရှင်တော်ဘုညာမပါတဲ့တင်းတော်နိုင်ဝဲလည်းမထိုင်ဘူးတန်ရှင်တော်ဘုညာလှုပ်လာပြီဆိုလင်းငါးနိုင်လည်းပြောနေတာပဲဟာလေလုယာဒါကိုကျွန်တော်တိဖို့လိုတယ်လို့နော်အာမင်အာမင်ဒါကြောင့်မို့ကျွန်တော်တင်ခန်းဆန္ဒမိနစ်ကိုသွားမှာဖြစ်ပါတယ်လို့နော်တင်ခန်းဆန္ဒမိနစ်ကိုကျွန်တော်ဆက်သွားဖို့ဖြစ်ပါတယ်လို့နော်ကျွန်တော်ဒီနေ့ကျွန်တော်ရန်သူရဲ့လက္ခဏာလေးကိုကျွန်တော်နံပါတ်1ကတော့ရန်သူရဲ့လက္ခဏာဖြစ်ပါတယ်လို့နော်ရန်သူလက္ခဏာဖြစ်ပါတယ်ဆက်သွားမှာတစ်ဆက်ထက်သွားမှာဖြစ်ပါတယ်လို့နော်ကျွန်တော်မရက်တော့ဘူးကျွန်တော်တို့နော်မရတော့ပါဘူးလို့เนาะแกကြည့်အောင်နံပါတ်1တစ်ချက်ကသင်္ကန်းဆန်နှစ်ခန်းမှာကျွန်တော်ရဲ့ရန်သူရဲ့လက္ခဏာကဘယ်လိုရှိသလဲเนาะလက္ခဏာတိဖို့လိုတယ်အဲ့ဒါလက္ခဏာတိမှတာလေကျွန်တော်တို့ကဟိုပါခေါ်လဲဆိုရင်အဲ့အမြစ်ကိုကျွတ်အောင်လုပ်တာဒါကြောင့်မို့စီးသွားကုရင်တဲ့เนาะဆရာဘုရားမှာစီးသွားကုရင်ကုံကြစေအများဆုံးကဘာယောဂါဖြစ်တယ်လဲဆိုတာရှာတဲ့နေရာမှာအများဆုံးတဲ့ယောဂါတိသွားရင်လွယ်လွယ်လေးပဲအဲ့ဒီယောဂါကတိတွိုင်းယောဂါရဲ့ပိုးအမျိုးအစားတိတွိုင်းသူကဆေးပြေးလိုက်ရုံပဲလေနားလည်လားမသိဘူးတဲ့ပါယောဂါမှမကြည့်တဲ့ချိန်မှာဟိုဆက်နဲ့ဆရာပြီးဆက်နဲ့ဆရာဟိုသွေးဖောက်ပြီးသွေးဖောက်ယောဂါရှာတဲ့နေရာမှာတဲ့အချိန်အကုန်ဆုံးနဲ့ငွေအကုန်ဆုံးတဲ့ယောဂါတိသွားတယ်ချက်ချင်းအဲ့လူကိုကုလို့ရတယ်ဒါကြောင့်မှတ်ထားပါဒီနေ့ကျွန်တော်ရဲ့ရန်သူကဘယ်သူလဲဆိုတာကိုတိဖို့လို့အဲ့ဒီယောဂါကိုရအောင်ရှာဖို့လို့တယ်အဲ့ဒီလူတရားပြဿနာကိုတိသွိုင်းအစိမ့်ပြီးသွိုင်းစီကျွေးလိုက်ရပြီ hallelujah အဲ့ဒီပြသနာကိုယေရှုနာမနဲ့ကျွေးလိုက်ကြောက်ပြီ hallelujah amen ဒါကြောင့်မို့ကျွန်တော်စီကျွေးလိုက်ကြောက်ဒါကြောင့်မို့ကျွန်တော်တချို့လူကပြသနာပါမမသိတဲ့ချိန်မှာကျွန်တော်ကအကုန်ကျွေးတာပေါ့နားလည်လားဒီလိုအကုန်ပြန်ကျွေးတာပေါ့နော်တချို့ဆရာဝန်တွေရှိတယ်ပမာပြဆရာဝန်တွေကြားခုတယ်ပမာပြဆရာဝန်လူနာနဲ့များဆရာဝန်နဲ့အချိန်လဲမကြည့်နိုင်စီသွားစစ်တဲ့ချိန်မှာဘာခေါ်လဲဆိုတော့ဒီယောဂဖြစ်နိုင်တယ်လို့ထင်ပြီးတော့အကုန်စီးပြီးရှောက်လိုက်တာနားလည်လားမသိဘူးဆရာဦးတီမောင်ထွန်းလေမကြခင်သူရန်ကုန်မှာရှိတဲ့ဆရာဦးနဲ့တော့ကုတော့သူတည်တော့မှာနည်းနည်းပဲကြံတော့လားကင်ဆာယောဂါတော့ပေးတယ်ကင်ဆာယောဂါယောဂါစီးတော့ပေးတယ်ကြည့်တေချာမစစ်ဘူးဘာသာအချိန်မရှိဘူးလေတေချာစစ်တဲ့နေရာမှာပတ်စံများကုန်တော့တေချာမစစ်ဘဲနဲ့သူ့ကိုကင်ဆာယောဂါပေးတာယောကင်ဆာယောဂါမဖြစ်နဲ့ကင်ဆာယောဂါတောင်းနေတော့တောင်းနေတော့တောင်းနေနောက်ဆုံးလူကလူကကြာကြာလာနားလည်လားမသိဘူးပန်ကောက်ရောက်မှာပဲအကုန်ဆစ်လိုက်တော့ဒီစီးရကန်ဆာယောဂါဖြစ်တယ်မြင်းကန်ဆာမှာဖြစ်ဖြစ်လည်းဘာသာကန်ဆာယောဂါတောက်လဲသူ့ရုပ်ကြီးကျသွားနောက်ဆုံးတော့တိသွားတယ်အဲ့စီးကိုဖျက်လိုက်သူ့ရုပ်ကြီးကတက်လာနားလည်လားမသိဘူး
ဒါကြောင့်ပါဖို့တခါလေးကျွန်တော်တက်တာထဲမှာလေဒီလိုဖြစ်တယ်နားလည်လားမသိဘူးသူကပါပြတနာမှဖြစ်လို့အကုန်စေးတိုက်နားလည်လားပြီးတော့အကုန်တိုက်လို့မြင်နေတော့ဖေးဆုံးနေတော့ဆိုတော့ပါခေါ်လာဟောပေါ့တခုမဟုတ်တော့တခုထိမယ်ဆိုတော့အကုန်ပေးလိုက်တာနားလည်လားမသိဘူးစေးတယ်နားလည်လားမသိဘူးဘာလာလိုက်ပေးလိုက်တော့အကုန်ပေးလိုက်သူ့ကိုလေစေးတလုံးတော့မဟုတ်တော့တလုံးတော့တဲ့မှာပဲဆိုပြစ်ချလိုက်တာနားလည်လားမသိဘူးတော့နော်အဲ့လိုမျိုးမဖြစ်ဖို့ရေးကြည့်တယ်ယောဂာတိတာနဲ့ကျွန်တော်အဲ့ယောဂာကိုတိုက်ရိုက်ကျွန်တော်ထောက်တာဖြစ်တယ်ယောဂာမတိရင်ကျွန်တော်လက်ဝဲထိုးပြီးပါဖြစ်လေလေကိုချက်ဆားနေတူပဲမှတ်ထားပါလေကိုချက်ဆားနေတူပဲကိုရံတူကိုမတိဘူးလို့နော်ကဲတင်ကန်းစာနှစ်ထဲမှာကျွန်တော်နံပါတ်တစ်ချက်နော်ဝိညာဉ်ဆိုးနတ်ဆိုးတွေကကျွန်တော်တို့ကိုနော်ဒီဝိညာဉ်ဆိုးနတ်ဆိုးတွေကကျွန်တော်တို့ကိုဒီဝိညာဉ်ဆိုးနတ်ဆိုးကဘယ်ကနေလာသလဲလို့ပြောရင်ကျမ်းစာထဲမှာအဖြေမရေးထားဘူးတို့တော့လေကျွန်တော်ထင်တာကအရင်တုန်းကတုံးပုံတပုံထဲမှာကောင်းကင်တမန်တွေကကောင်းကင်ဘောနေဘုရားကင်ကနင်ထုတ်တဲ့အချိန်မှာအဲ့ဒီထဲကပါလာတယ်လို့ထင်ပေမဲ့တကယ်တမ်းတော့အဲ့ဒီထဲကမဟုတ်ဘူးလူစီဖာကစာတာမဟုတ်ဘူးလူစီဖာကချီမွန်ကိုးကွယ်နေနေရမှာဘုရားကခန့်ခတ်တဲ့ကောင်းကင်တမန်ဖြစ်တယ်သူကဘုရားဖြစ်ချင်လို့သူ့ကိုပုံကံလိုက်တဲ့အချိန်မှာဘုရားကတုံးပုံတပုံမောင်းထုတ်တဲ့ထဲမှာကျဆုံးတဲ့ကောင်းကင်တမန်လို့ခေါ်တယ်။အဲကောင်းကင်တမန်တွေအားလုံးကသူ့မှာဝိညာဏခန္ဓာရှိတယ်လို့ခေါ်တယ်။ဝိညာဏခန္ဓာဆိုတာခွတ်တော်ပြီးပြီးတော့ရှင်မြတ်ထားမှောက်ပြီးတော့ရတဲ့ခန္ဓာမျိုး။ကောင်းကင်တမန်တွေအားလုံးကသူ့ခန္ဓာနဲ့ကိုယ်တော်တယ်။ဒါပေမဲ့နတ်ဆိုးဝိညာဉ်ဆိုးကခန္ဓာမရှိဘူး။ဒါကြောင့်မို့အရက်တောက်ချင်တဲ့နတ်ဆိုးလာပြီဆိုရင်အရက်တောက်နိုင်တဲ့သူစီရှာတော့နားလည်လားမသိဘူး။ဟာဝင်သွားပြီဆိုရင်အဲကောမခန္ဓာပစကပါတိလည်းပြောအရက်တောက်ချင်တာနားလည်လားမသိဘူး။ကူမွားချင်တဲ့နတ်လာပြီဆိုဝိနာအဲ့လူတွေကနားရမ်းတယ်ကူမွားနိုင်တဲ့လူဝိနာဟာမခနိုင်ပတ်စံကပါတိတယ်သူချိုးနေကူမွားချင်တာဆိုတော့နတ်ဆိုးဝိညာဉ်ဆိုးကကိုခန္ဓာမရှိဘူးဒါကြောင့်မို့မနေ့ကဆရာပြောတယ်အသွေးအသားရှိတဲ့ရုပ်ကိုယ်နဲ့ကျွန်တော်ရန်သူမဟုတ်ဆိုတာကဝိညာဉ်ဆိုးနတ်ဆိုးကအသွေးသားမရှိဘူးသူ့မှာခန္ဓာမရှိဘူးသူ့မှာပုပ်ကိုယ်တော့ဖြစ်တယ်ပုပ်ကိုယ်နော်ပုပ်ကိုယ်တော့ဖြစ်တယ်ခန္ဓာမရှိဘူးဒီလောကကြီးထဲမှာခန္ဓာရတာကိုဘယ်လောက်ရတယ်တကယ်ယေရှုဘုရားကိုယ်တိုင်ဤလောကကိုဆင်းလာခြင်းနဲ့လို့ပြောတာလည်းချင်မှာခမဲတော်စီမှာခန္ဓာတောင်းတယ်ဟာလေလုယာဟိဗြဲသားနဲ့မှာခမဲတော်စီမှာခန္ဓာတောင်းခမဲတော်ခွင့်မပြုတဲ့သူကခန္ဓာမရဘူးတဝိညာဉ်ဆိုးနှဆိုးကခန္ဓာမရှိဘူးခန္ဓာမရှိတော့ကြောင့်ခန္ဓာရှိတဲ့သူကိုသူကလမ်းတော့တာနားလည်တယ်ဘယ်သူလူခန္ဓာသူကအကျိုက်ဆုံးဖြစ်တယ်မှတ်ထားပါတရိစ္ဆာန်နဲ့မလဲသူဝင်နေတယ်ဒါပေမဲ့လူခန္ဓာသူကအကျိုက်ဆုံးဒါတော့လူခန္ဓာနဲ့မှာသူရအောင်ဝင်ကုတ်ဝင်တာဒါကြောင့်မှတ်ထားပါအဲ့ဒီဝိညာဉ်ဆိုးနှဆိုးဟာခန္ဓာမရှိနော်ဒါကိုဖြစ်ဖို့လို့လေအဲ့ဒီကြံ့ဆုံးသွားတဲ့ကောင်းကင်တမန်ထဲလည်းမဟုတ်ဘူးဘာကြောင့်လဲအဲ့ဒီလူကဝိညာဉ်ရခန္ဓာဒါကြောင့်မို့အထဲအပြင်ကနေလည်းဖျားတာရှိတယ်အထဲကနေနော်အထဲကနေပူပြီးတော့လောက်တာရှိတယ်နော်ကဲနံပါတ်1တစ်ချက်လူကာခန်းကြီး73အခန်းငယ်30ကနေ16ကိုကျွန်တော်ဖတ်ရအောင်ဒီဝိညာဉ်ဆိုးနှက်ဆိုးတွေကကျွန်တော်ကိုယ်ခန္ဓာကိုဘာလုပ်လို့ရတယ်ဆိုတာကိုကြည့်မယ်နော်အာလူကာ7 30မှာ16တွင်ထားမယ်ဒီနှစ်တော့30ရှင်းနေပါလို့မဆွေးရင်အတူတူဖတ်ရအောင်အတူတူတော့ဖတ်မယ်နော်တွင်အတူတူဖတ်မယ်ဒီနှစ်တော့30ရှင်းနေပါလို့မဆွေးရင်ယောဂာမေဆချင်းကိုဖတ်ရတော့မိမတယောက်ရှိပြီးသူမိမဒီကြောပုံရေးကိုဟောမယ်ဆမ်းလာယေရှုဒီသူမိမကိုမြင်တော်မူရင်ဂျန်တော်တော့ခေါ်လေသင်မမတင်ဒီအာယောဂာနဲ့လိုဤဟုမိန်တော်မူရဲ့သူ့ပေါ်မှာလက်တော်ကိုထင်တော်မူပခြင်းသူဒီချက်ချင်းတက်မှတ်ချက်လို့ရောင်ရည်ရာအကြီးကိုတော်ကိုချီးမွမ်းလေ၏သစ္စရှင်ရဲ့ပြဿနာလို့ခေါ်တယ်သစ္စရှင်နဲ့လုံလုံပါခံရတယ်နတ်ဆိုးနဲ့ဆက်ချင်းခံရတယ်တဲ့နတ်ဆိုးနဲ့ဆက်ချင်းခံရလက္ခဏာဘာဖြစ်လဲကြောကုန်းတယ်တဲ့မှတ်ထားပါနတ်ဆိုးဟာကျွန်တော်ခန္ဓာကိုထိမ့်လို့ရတယ်เนาะကြောကုန်းအောင်လုပ်လို့ရတယ်လက်ကွေအောင်လုပ်လို့ရတယ်မျက်စိကန်းအောင်လုပ်လို့ရတယ်နားပြင်းအောင်လုပ်လို့ရတယ်မှတ်ထားနော်နတ်ဆိုးဝိညာဉ်ဆိုးဟာကျွန်တော်ကိုယ်ခန္ဓာကိုနှိမ့်ဆက်လို့ရတယ်ဒီအမျိုးသမီးပြဿနာကကြောကုန်းတယ်ဒါကြောင့်မို့အဲ့ကြောကုန်းချင်းကနတ်ဆိုးပြီးတဲ့ကြောကုန်းဆိုပါစေးတောက်တောက်မပြောက်ဘူးခင်ဗျာမှတ်ထားပါဒီယောဂါကိုယေရှုနဲ့ဈေးတော်မှာပြောက်တယ်ခင်ဗျာဟာလေလုယာဟာလေလုယာနိုင်ငံချားမှာရှိတဲ့ဆရာဝန်အရန်တော်ပါတယ်အရန်တက်ပါတယ်ဆိုတဲ့ဆရာဝန်တွေကလူတယောက်တင်အလကားမတည်အောင်ပါကြောင့်တည်တယ်လဲဆိုတာအဖြေရှာတယ်ဗျာနတ်ဆိုးကြောင့်တည်တဲ့သူဆိုရင်ဘာမှအဖြေမထွက်ဘူးဘယ်လိုသွားရမလဲ
哎，小红啊，咱三个没用，咱三个没地不水，那说叫地的威严系列，也是这样的嘛。哎，那说把过地用弄弄下来，过看那地用弄弄下来。那种地的土壤我皮下还没把这种地的来说了不，阿妹呢，谁快看的嘛，抓不的，没他吧？但说陆地的啊，有搞弄几两不好不，那说到地，该比中国的如果把谁带高来，把那是怎么了？啊，把米炖了，把到来。巴西到了，巴西嘛道路没压不，巴掌都也有噶，别你拿嘞，那输个你拿到这，哎，那输他嘛，哎，交工交了皮的，哈利路亚，大家知道道道要没死个把嘞，道要没死个把嘞，耶稣那嘛变天马西的那输交工啊，路那输耶稣那嘛退了交工，哎，那输退了交工嘛交的，哈利路亚，阿门，记不住嘞，交工的土单我是带上路，下午叫那有上路。教工的那教民啊，撒旦那些都教别的，但是撒旦那些的别的那个，把谁道道嘛不要把握，哈利路亚。你比人家古白些，我们不低估哈利路亚，下山也不低的哈利路亚，不低估，不能弄来把谁当来。那时候教人家的有感的，阿那个把谁道道嘛不要，哎，那时候嘛专门去嘛不要。他说谁道道那个阿透了，阿透了得多了，多年的阿透了得多了，喏，阿干来干来道了，喏。先到来到吧，先不到海南到后吧，喏，喏，先看到后宝，过用先的过一把，先到要么是来到吧，嘛到不了用呢，变来变来吧，喏，别在哪去吧不，咱们过用就先个过一季的，哈利路亚，阿门。给，地交工钱噶都要过看哪个，把路说听出来，喏，嘛他吧，那时候看哪个听路亚的，嘛大家看你过看的都是多，那时候就那过看哪个听路亚的。就是那些干罗罗亚的，那边罗罗亚的，喏，把这锅都是都，对，看一下。那时候呢，就做木皮嘛，做阿婆土地是吧？所以，如果是为了地来阿婆月，一直拉牛那一个都不能压死姑姑，要受家的。阿的如果把谁带来，把谁带来嘛，不要把姑，哎，你阿的那出来嘛，是干掉的那皮的，哈利路亚。ด้วยขันดากูอ้าวเทงเลยนะเนาะแต่จังบาทาบาน่าสู้กับขันดากูอ้าวเทงเลยนะแต่เจ้าหมูภาษีต้องมาเบี้ยวบาบูอ้าเดนัดเพื่อนมาไปอดีตดูกับสกาเบี้ยวในมังคีเดปัทมากะจนด้วยขันดาใบเสียดูเทงสุดเลยเดลูฮาขันดาเส้นวิญญ์ชีเดแต่คือชูฮาอดีตเป็นมันดอกชีมาเป็นมันดอกชีมาชีเดซีบอยยังไหวเยอะเลยดูกับเบาเท่าไงตะเคียนชูมาถูกไหมมาท่าบ้านตะเคียนชูมันเนี่ยเสียบโยบีบีจนน้องวุ้นยินให้มันน่าสู้วุ้นลมยาววุ้นยินให้มายีชูเอาสามทีเลยตั้งชื่อน้องวุ้นยินเอาสามทีเลยแต่แม่จนน้องเส้นเนี่ยขันหนาบุไปดูน้องเชื่อลมยาเลยตาคนน่าตัวเชื่อเลยตะเคียนชูพี่เสียงของโยงจีโร่ดูได้ยังจนน้องวุ้นยินกับแกเป็นจริงยาดูที่ฮาเลลูยาดูเนี่ยลมมันใส่เนาะตาคนเราตีเสือเชื่อเลยเนาะแกดูเนี่ยปังกับเส้นปังใส่ยาพีซีมุเนาะดูปลาลูยาเลยลูกกับขันยีเชื่ใส่ป้ายสัญญาพีซีมูลตุลโลกุยาเลยสุนทรที่พูดเลยเราตัดชั่วขันนาก้าวหนีไปไม่เส้นมาเก่าเนาะแต่ชั่วเส้นก้าวไปไม่ขันนามาเก่าเนาะจีเอาลูกกาเชิดนะเส้นคนตุ่ยพายเหวี่ยงตินิดตรงยิ่งชูปีกงวกตัวจะตรงเลยกาลาตาชีสวานะสู้สวยตะเพียนโอ้โหโมโหไอ้นั่นเนี่ยตินยันจะสาบแต่การจะตัวอาจจะรับปีกาจะยาวปีอุลโลกุยิ่งผู้โชคดีเลยที่ลูกาเส้นมันมันได้ลูกพิษเด้ปลาลูกอะไรเป็นมันปลาปลาลูกตู้เย็นลักษณะแบบไหนอาวุธมันวุ้นวุ้นแต่แกเส้นมันได้ลูกอาวุธวุ้นละอาวุธมันวุ้นได้ลูกตีแท้วุ้นลายแบบที่แล้วไอ้ลูกเส้นมันมันวุ้นนั่นไม่ได้อาวุธมันวุ้นนั่นไม่ได้ปลาแล้วเองนั่นมันนี่แหละตอนนี้อายุบอกเนาะอายุบอกเนาะเองมันมันนี่วุ้นเชี่ยวเชี่ยวตัวนี่ละนั่นเป็นตัวอะไรเดินใจจะทราบเป็นส่วนอยู่ตัวได้เนี่ยละบ่ฮู้เส้นมันมันได้ลูกตัวได้เนี่ยพิษเด้แล้วนะแต่เจ้ามาทำแบบตีลูกเส้นมันมันวุ้นดิลูเซตักโกซารังกะเทนโชเลยละมาทานเนาะดิลูเซตักโกซารังเทนโชเลยดูเซ็งมาบูเนาะแกลูกาชิตโตเซงามาพัมเมลูกาชิตโตเซงาตัวอินพายเอาลูกาลูกอินโชมูยาบูจิชูอันโดมาชนะใจอาจารย์โตยาโตกาณสุเซตโตดูดีโอ้โหเย่บูจิเซงเย่เยชูยิเชโรยินาชายีดีกงเย่เลยนัสเอาไปเจสุติเนี่ยน่าสู้เลยถ้าเราตูบาลก็เลยอาวุธเลยเดี๋ยวพี่เราปาปาเสกอย่างยาเลยปกติเสกอย่างยาเลยมาท้าบ้าซาดามันน่าหาจนเราเสกตัวเทงโนยาเลย
စိတ်တကြအောင်လုပ်ရရတယ်အယူမှဖြစ်သွားအောင်လည်းလုပ်လို့ရတယ်တတိထားပါစိတ်ကိုထိန်းလို့ရဒါကြောင့်အဲ့ဒီနတ်စိတ်ကိုထပ်ထိန်းနေတာဆိုလဲထွက်ရောပကတိစိတ်ပြန်ရတယ်အခုစားလည်းပြန်ဖို့တယ်ဟာလေလုယာတွေ့လားဒါကြောင့်မို့အယူတွေရှောက်ရှောက်သွားနေလို့အဲ့ဒါကစားတာထိန်းနေတဲ့လူဖြစ်တယ်ပြီးတော့ကျွန်တော်ဖျားချောင်းမှာကျွန်တော်ဒီစာတာအကြောင်းတွေလေ့လာတာကြာပြီเนาะလေ့လာတာကြာပြီဆိုတာကသူ့ကိုနိုင်ခြင်းလို့เนาะသူ့ကိုနိုင်ခြင်းလို့အတင်းတော်မှာရှိတဲ့လူတွေဆိုတော့နှိမ့်ဆက်တယ်เนาะတစ်ခေါက်ဆိုရင်ဖျားချောင်းမှာသူ့ကိုမောင်းဖို့ကမထက်ဘူးဆောက်ပြန်ကန်တာအဲ့လိုဆိုတာဟုတ်လားပြန်ကန်တာဒါကြောင့်ဝိညာဉ်တော်တောင်းခံတဲ့နေရာမှာနှဆိုးထက်တဲ့လက္ခဏာရှိတဲ့ဝိညာဉ်တော်ကြားတဲ့လက္ခဏာရှိတယ်ဒါကြောင့်မို့လဲတိုင်းမှာဝိညာဉ်တော်လောက်တာမဟုတ်ဘူးတချို့ဟာလည်းနှဆိုးဖြစ်တယ်ကျွန်တော်ထိုင်းတဲ့အတင်းတော်တပားမှာစုခံမှုတွေပါလက်တင်မြင်အမျိုးသမီးတွေလက်တင်စုတော့အตาလေးမတင်တာနော်သူ့သူလဲကြတော့ဒါပေမဲ့အေးပြန်ထလာမတင်လဲလို့တခြားသူတော့စုတော့ပြီးတော့သူပြန်မထလာဒါသူ့မျက်လုံးကြည့်လိုက်တော့သူ့မျက်လုံးကကြောက်စရာကောင်းတဲ့မျက်လုံးမှန်တယ်မျက်လုံးပြူးပြီးတော့ဆောက်ရှိတာကြောက်စရာကောင်းတဲ့မျက်လုံးကသူ့မျက်နှာရုပ်ပါပြောင်းသွားတာကြည့်ပြီးတော့အင်္ဂလိပ်စာမပါပါဒီမှာထိုင်ပြီးတော့သူတို့ဟေးစာတော်ကနောင်မောင်းဖို့တလားမဟုတ်တော့ဟိုးဟာလေလုယာဟိုလီစပိတ်တော်သူပြောနေတာမသိဘူးဘုညင်တော်တည်းစုတော်ပြနေတာမသိဘူးသူတို့မှလည်းအတွေ့အကြုံမရှိဆိုတော့တန်ရှင်တော်ဘုညင်တော်ကိုသူတို့စုတော်ပြနေတာလားမဟုတ်စာကျွန်တော်ဆရာတော်မသိဘူးသူတို့ပြောတာနားမလဲတော့သူတို့နှစ်ယောက်စုတော်တယ်မထက်ဘူးမကြမကြမထလာဆရာသူ့မျက်လုံးကြည့်ပြပြကြည့်တော့တခါတည်းဆရာကိုတကိုလုံးသူ့ဘာမှပြိလိုက်တာနားလည်းလာမသိဘူးနော်ဒူးနဲ့လေအမျိုးသမီးဒူးနဲ့ပြိပြီးတော့ယေရှုနာမနဲ့ထဲလို့ပြောတာဟာလေလုယာတကယ်ထွက်တော့ဟာလေလုယာအဲ့ဒီအတားကြောက်လို့လားမသိတော့ထွက်သွားထွက်သွားဘာကြောက်တာရှင်တော်ဘုရားမဟုတ်တာလေလို့ကျွန်တော်ကြည့်တဲ့ချိန်မှာသူ့မျက်နှာကကြောက်စရာကောင်းလို့မျက်နှာပြည်ဆရာတော်ဘုရားကြောင်းမှာအရှိကိုခေါ်ပြီးစကတ်တဲ့ချိန်မှာတခြင်းတပုတ်ဆိုလေယေရှုအသွေးဟာတကူရှိတယ်ဆိုတဲ့ချိန်မှာမထမ်းတော့အဲ့ဒီတခြင်းအရာတကူရှိတယ်ယေရှုတကူယေရှုအသွေးဟာတကူရှိတယ်ဆိုတဲ့စကားကဆာလာလုံးဝမကြိုက်ဘူးမှတ်လားယေရှုဆိုတဲ့နာမည်ကိုမကြားချင်ဘူးယေရှုအသွေးဆိုတဲ့စကားမကြားချင်ဘူးယေရှုအသွေးမှာတကူရှိတယ်လို့ဆိုတဲ့အချိန်မှာနော်ဘာဖြစ်သလဲဆိုတော့အမျိုးယောက်ျားတယောက်ကဘုံဆိုပြီးတော့အရှိကိုအနောက်ကိုလဲတာမဟုတ်အရှိကိုလဲအရှိမှာလေကထစ်လက်ထစ်ရှိတယ်နော်ကတော့ဗျာပြင်းကိုဆိုရင်တော့ဘလို့မှဒီအရှိကိုမလဲနိုင်ဘူးသူကောင်းကအဲ့လေကထစ်နဲ့ဘုံဆိုပြီးချတာကျွန်တော်လန့်သွားတာလားလန့်တယ်သူလုံးဝမသိဘူးလူးလိုက်တာနော်သူလိုက်တာမာတောက်ပြီးတော့လိုက်တာကျွန်တော်လည်းမောင်းတယ်မောင်းတယ်ကျွန်တော်ကမမောင်းအဲ့တုန်းကအတွေ့အကြုံရှိဘူးအတွေ့အကြုံရှိတော့ဝိညာဉ်တော်လည်းလဲတယ်လို့ထင်တယ်နော်ဘာလို့မှမသိတော့အဲ့တုန်းကဆရာဆော်သူလေးရှိတယ်ဆရာတို့လည်းများတယ်နော်သူမျက်လုံးကမဲ့နေတော့ဘာမှမသိဘူး။ဆရာဆော်သူလေးကမျက်လုံးကိုဒီလိုမျိုးဆွဲပြေးလိုက်တော့သူမျက်လုံးတစ်လုံးလုံးကအဖြူရောင်ဖြစ်နေတယ်။အမဲရောင်မတွေ့ဘူး။တခါတည်းယေရှုနာမနဲ့ထွက်လို့ပြောလိုက်တာအဲ့နာဆိုထွက်သွားတယ်။ဟာလေလုယာ။သူလဲတဲ့ပုံစံကတောက်မှပြီးလဲသွားတာနော်။ဆိုတော့ထွက်သွားတယ်။ပြီးတော့ဒီနေ့ခရစ်စိတ်မှာပဲဝိညာဉ်တော်တောက်ခါတဲ့ချိန်မှာလာဆုတောင်းတော့ယောက်ျားတယောက်လဲချသွားတယ်ဘုံဆိုလဲချသွားတဲ့ချိန်မှာဘုညင်တော်ဟောဘူးဘယ်လိုလုပ်လဲဆိုတော့မာတောက်ပြီးတော့နားလေလားကျွန်တော်ဗီဒီယိုရိုက်တာအဲ့ဒါ YouTube ပေါ်တင်တာနော်ဒီလိုမျိုးမာတောက်ပြီးတော့အဲ့အဲ့ဒါကနတ်ဆိုးနတ်ဆိုးထွက်တဲ့လက္ခဏာမာတောက်တယ်អော်ပြီးထွက်တယ်နော်ဒါကြောင့်မို့သူ့မှာလက္ခဏာခဏခဏပြင်ပေးတယ်ဆိုတော့ဆရာကဘာပြောချင်တယ်လဲဆိုတော့တခါတည်းကျွန်တော်အကဲခတ်တတ်ဖို့လို့တာရှင်တော်ဘုညင်တော်လောက်တော့လားနတ်ဆိုးလောက်ကလားဆိုရင်အတွေ့အကြုံရှိဖို့လို့လေတချို့ဆွတ်တောင်းတဲ့နေရာမှာတရိစ္ဆာန်អော်တာလည်းနေထွက်လာတယ်နော်ငင်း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 နော်អော်တာလည်းနေတယ်အဲ့ဒါဝိညာဉ်တော်မဟုတ်ပါဘူးဝိညာဉ်တော်ဒီလိုမဟုတ်ပါဘူးเนาะအာမင်မဟုတ်ဝိညာဉ်တော်မဟုတ်ဘူးတရိစ္ဆာန်အော်တာလည်းဖြစ်တယ်အဲ့ဒါဝိညာဉ်တော်မဟုတ်ဘူးเนาะမှတ်ထားပါအဲ့ဒါကနတ်ဆိုးဖြစ်တယ်ဒါကြောင့်မို့နတ်ဆိုးရဲ့လက္ခဏာလဲတန်ရှင်တော်ဝိညာဉ်လက္ခဏာအရင်တွေ့တန်ရှင်တော်ဝိညာဉ်တော်ကရှိတဲ့သူကကြီးလက်ကနဲ့ကြီးနူးတယ်ချစ်တယ်မြင့်တက်တယ်เนาะတန်ရှင်တော်ဝိညာဉ်တော်မရှိတဲ့သူကနတ်ဆိုးရှိတဲ့သူရဲ့မျက်နှာကိုကြည့်ရင်ကြောက်စရာကောင်းတယ်မျက်နှာပုံစံပြောင်းသွားတယ်နာလည်းလာပြီမျက်လုံးလေးကကြောက်စရာကောင်းလာတယ်အဲ့ဒါနှဆိုးရဲ့လက္ခဏာဖြစ်တယ်နော်ဒါလေးကိုကျွန်တော်တိဖို့လို့နံပါတ်1တစ်ချက်နှဆိုးကပါလို့လို့ရမယ်ကိုယ့်ရဲ့ခန္ဓာကိုထိန်းလို့ရနံပါတ်1တစ်ချက်နှဆိုးကပါလို့လို့ရမယ်ကိုယ့်ရဲ့စိတ်ကိုထိန်းလို့ရမယ်နော်ကဲကျွန်တော်လူကာခန်းကြီး7ခန်းဆက်ရှင်းပါအောင်နော်ဖတ်ပြအောင်
ลูกาสักคนสักเช็ดตัวเองทำไหมเจเนตต์ยี่จุดท้าเยือกาบูชาเวพยาตะเกียงกงโลบูชิมันเชนาเยนาโตตุเจียงยามชิตโลหุลีโลหุทีมาลูกาสักคนสักเช็ดฮะลูกาสักคนสักเช็ดเนาะเอาทานเลยหรอกเนาะนอกข้าวสินตะคุตัวไหมนอกข้าวสินตะคุกับปัทมาข้าวสินงาบาลเลยสุยเนาะทีนี้จะน้อยยันดูเอลักษณะเราขอเลยทีนี้ตอนนี้เราเนี่ยติงอาสากายันดูเอลักษณะเราขอเลยปัทมาไอ้ข้าวสินงาขณะไปใส่ยามาเทนโชเดวุ่นยิ่งชิดเลยใส่ปั้นใส่ยามาเทนโชเดวุ่นยิ่งโซน่าโซชิดเลยน่ารู้กว่าตามเบียร์น่าโซโลขอเลยเนาะตมายาสุยปัทมาสระคันจีเซชอบข้างเงินเซนดีการคัดเดน่าโซโลขอเนาะการคัดเดน่าโซเนาะตมายาสุยปัทมาสระคันจีเซชอบข้างเงินเซนดีตียาสักชอบสลิดด้วยพันไหมทาราพยาอีวิญญาณีชอลุมาเจตวาลีทาราพยาจันโอกาสุดโอวิญญาณีนับเชตตีสุดโอวิญญาณีนับเชตตีเลยไอ้นับเชตเลยสุดเลยสกากาตุยเอมุยิงกับปาได้สุยชอลุกุเจ้าองเราเลยชอลุกุมันด้วยยุ่งเหงาเราเลยเนาะนับเชตเลยสุดเลยยามากานับเชตเลยเนสเซตเซอร์เซนเนสเซตสูงมากเลยสูงมากเลยยามาสก้าสูงมากเลยสุดยังเจ๋งเลยเนาะแต่เกี่ยนั้นเราสูงมากเลยสุดละก็ปีนทันสว่าปีอีกแก่เด็กจริงหรือเปล่าอาชีพสารันมีเนงาสก้าพยอนี่เนี่ยมีกันพยานกูบอกกันในตัวพี่เลยยิ่งชื่อนามเนี่ยแท้มีน้องมันเลยยังไอ้ร่างสูงมากเลยลูกคนเลยยามาก็สูงมากเลยสุดสก้าก็ยังเจ๋งตัวโตเลยปีนทันสว่านั่นสูงกูแก่ยังพี่เด็กนะสูงมากเช่นพี่เลยดินยามาก็เราบางเป็นพิโยธาแต่ส่วนใหญ่นอกเช็ดแต่เราเป็นพิโยนะนอกเช็ดแต่ส่วนยิ่งเป็นพิเศษเนาะนอกเช็ดแต่ส่วนการอายังเจาะกงลุนนอกเช็ดดาวไปเท่านั้นเนาะแต่แม้ดินนอกเช็ดชิงงานบาลส่วนชอลูกูเจ้าเอาลูกเด้อชอลูกูมันด้วยยุ่งเหงาลูกเด้อถ้าจะมาถามว่ายุ่งเหงาได้สิกาสารเสียลาราพิเด้ออ่างเหงชิงงานสารเสียลาราพิเด้อมันด้วยชิงงานสารเสียลาราพิเด้อเจ้าชิงงานสารเสียลาราพิเด้อฮาเลลูยาเจ้าชิงตรงอยู่ชิดพยากรเจ้าชิงกับเขาเนี่ยแต่บอกว่าตั้งเจ้าชิงกับเขาเนี่ยนักสูตรเสียลาได้เจ้าชิงกับเขาแต่บอกว่าตั้งเจ้าชิงลบยอดลาได้เฉยมาพยากรเจ้ายุ่งเฉยสุ่ยพยามาใจหนามันเลวดอกแต่บอกว่าตั้งเจ้ายุ่งเฉยอามีงูเจ้าเนี่ยเนาะอามีงูเจ้าเนี่ยแต่บอกว่าตั้งเจ้าตัดแต่หามยุ่งชีเนี่ยขี้ตัวโลหูหูตองกงด้วยแต่แกใจเนี่ยดัดด้วยเจ้าเนี่ยอะไรแต่บอกว่าตั้งเจ้าชิงแต่นักสูตรเป็นเจ้าชิงอ่ะอัดได้แบบไม่ชีได้เจ้าชิงแต่แต่ทั่วสู่ดูส่วนปีกูเจ้าเลยแต่ทั่วดูส่วนมวยเจ้าเลยแต่กูดูส่วนปูฮัตเจ้าเลยน่าเลยนำดีแต่ทั่วดูส่วนตีกองเจ้าเลยแต่ทั่วดูส่วนอาคารจริงจริงเนี่ยมาเตี้ยนี่มาเจ้าเลยไอ้เจ้าเชนอ่ะเต้ยแบบชีเดียวเจ้าเชนอาลูกอาสารเสียลาดไปเลยแต่เจ้าโม่เนตีคันจีเตี้ยคันเอกโคมาบาดเจ้าเลยเนตีเตี้ยโคมาบาดเจ้าเลยพยายามเนาะเนตีเตี้ยโคมาพยายามเนตีเตี้ยโคมาเจ้ายุ่งชินต้องยุ่งชีเดียวพยายามเสียลาดเจ้ายุ่งชินเก่าเลยแต่บอกว่าจวนเจ้ายุ่งชินเก่าเลยตัวเราเลยสารเสียลาเลยเจ้าจึงมาเก่าแกนิดติดติดก่อนฮัลโหลตัวพยาวตัวนี้ตรงมีมาสักการ์เราใส่ก็เป็นอยู่เลยแต่แกนั้นเราเจ้าตาได้วิญญาณก่อนนะตัวยังมุ่งอ่ะเจ้าตาได้วิญญาณเลยส่วนเจ้าตาได้วิญญาณเจ้าได้ใส่ความตุ้มเนาะเจ้าตาได้เสกสุราลูกปีนี้เสกชีดอจาวตบ่าวนะเจ้าแล้วเจ้าตาได้วุ่นยิงเจ้าตาได้วุ่นยิงกะพยาสีกะมาลาหูสารเสียลาลาพี่เลยตาจังบัตรท่าบ้างตาช่วยดูเจ้าโน่นโน่ตาตาก้าไปตาดินัทต้องทำไปเลยตัวผู้ละตัวผู้ละเอ้ยไอ้หลูไปมาเอ็งเดียวได้ดูสิน่าเลยนะมึงแต่ถ้าไปเล่นลงเนี่ยตอนนั้นนัทต้องทำไปเลยไอ้เป้เป็นโบมบัตรชาทานเลยนะเลยตุ้มยาตะกาพุยอาตันจ้างสุบินโลกหลังชีเลยชีนี่ชีนี่ลามอยู่เนาะชีนี่ลามอยู่ชีเลยแต่ช่วยดูการไอ้ดมโยเจ้าเลยแต่ช่วยดูเจ้าโดนเลยตะกาลีเนี่ยสี่ทามาเนาะแต่ช่วยดูบาลีเจ้าเนี่ยเดือดเนี่ยล่ะจะน้อเองมาดิจะน้อเองมาปังก้าวปูดอกอเมียนะเองตะกามาจีพุยน่าเลยลีเนี่ยถอยลงเวียงเราซึ่งจะน้อสนิกาดิปลาวไปเองเน่าจ้าเนาะจนเอาตัวไอ้ปีสุดนั่นตัวก้าจนเอาพระมาเส้นชาวอภิมาลาบิตะการลาสีนั่นแหละลาบิ
ဲ့တက်ကျွန်တော်ဘယ်တော့မှမစီဘူးအများအားဖွင့်ထားလာလာလေးဝင်အောင်ဆိုတော့လေသူကစီထားတယ်အတေလည်းမပဲဘူးစီထားတယ်အေးငါပြောပြမယ်ဒီပရင်ပေါ့ကြီးကဘလူးမှလည်းခိုးဝင်လို့မရတခိုးလည်းဝင်လို့မရတမရလည်းဝင်လို့မရမင်းကဘာကြောင့်စီတယ်လဲငါ့ကိုပြောတယ်နော်နောက်ဆုံးကျွန်တော်ဖြေတည်ရသူများတခုခုအပြင်ကနေတဲ့မကောင်းတဲ့ပစ္စည်းပြစ်ချနိုင်ဘူးလို့လုပ်မယ်သူပြောတယ်နော်မကောင်းတဲ့ပစ္စည်းဆိုတော့ယူရီးယားမှာပါအယူရှိတယ်တော့မသိဘူးနားလည်းလားမသိဘူးနော်ဆိုတော့ဟိုယူရီးယားတွေကဟိုနတ်အယူအရများတယ်နားလည်းလားမသိဘူးနော်ယုံကြည်လို့တာဖြစ်တယ်အဲနတ်အယူပါရှိတော့မယ်နားလည်းလားမသိဘူးနော်ဟိုပါလေငါတပုံမီယူသွားတာမြင်ပါလို့မလဲဟဲနော်ပြုစားတာလေနားလည်းလားငါအင်ကြီးယူသွားတာမြင်ပါလို့မလဲသူယူရီးယားကပြုစားတဲ့ပညာအရန်ကဘာမှထိတ်တယ်မယ်ဒါတော့ယူရီးယားမှာတော်များများဆိုဒီရောက်ကြောက်ကြိုက်ပြီဆိုရင်ပြူစားတဲ့ဒီညာဘလို့တော့လောက်တယ်ယူရီးယားမှာရှိတဲ့ပြည့်တဲ့စားပြီးအားလုံးကအဲ့ဒီနတ်နဲ့မရှိခိုးလို့မရအမြဲတမ်းပြည့်တဲ့စားကောင်းကောင်းလုပ်လို့ရအောင်ကိုယ်ပဲတဲ့နတ်ရှိတယ်ထဲတိုင်လောက်တဲ့သူကအဲ့ဒီထဲနတ်ကိုကိုယ်ပေါ်ရတယ်ဒီဖာယုံထောင်တဲ့သူကအဲ့ဒီဖာနဲ့ကိုယ်ပဲတဲ့နတ်ကိုလောက်ရတယ်ဖာတယ်မှပြအားလုံးကဆောင်းနော်ဆောင်းဆောင်းနော်ပြည့်တဲ့စားမှလည်းအားလုံးကနော်sorry ပြည်တဲ့စမားတွေအားလုံးကသူတို့ကတင်ကြတာခုရှိတယ်တင်ကြတာခုရှိတယ်เนาะတင်ကြတာခုရှိတယ်ကျွန်တော်တုံငချင်းတယောက်ကတင်းအောင်ဆရာရဲ့သားပဲဒါပေမဲ့သူကတော့လေတာတယ်နားလည်းလားဒီတော့ဘာဖြစ်လဲဒီတော့ကျွန်တော်နားလာပြောတာတော့လေတယ်ဆိုတာကအဲ့ဒီမျိုးသမီးကလည်းသူချစ်နေလားမသိဘူး hey ဆရာဆိုင်တဲ့ဒီမျိုးသမီးကလေကျွန်တော်မအိတ်ခင်ပါနဲ့အမေရတူပါလေပြစ်စီတဲ့အဲ့ကနေအမအမေထူထူထက်တယ်နော်နောက်ဆုံးကျွန်တော်တော့ခိုးကြည့်လိုက်တော့လေအဲ့ဒီပိတ်အနီလေးရှိတယ်မြင်းလေမြင်းနဲ့အမျိုးသမီးနဲ့ဆက်ဆံနေတဲ့ပုံနားလည်လားမသိဘူးမြင်းတော်လေအမျိုးသမီးကိုချီပြီးဆက်ဆံနေတဲ့ပုံအာအဲ့ဒါသူတို့ကဟိုပြုစားထားတာဘာကြောင့်ဆိုအဲ့ဒီကောင်ကိုအမြဲတမ်းဆောင်ထားတယ်ယောက်ျားငါလည်းအမြဲများလားအဲ့ငါမင်းများပြန်ဆံရမယ်ဆိုတဲ့ဟာမျိုးနားလည်လားမသိဘူးထိုင်းမှာဒီနတ်စားပြီးနတ်ဝိစားပြီးအရာပညာပြီးအရာကျွမ်းတယ်။တော့လူတွေကိုပြုစားတာအရာတွေတယ်ထိုင်းမှာ။ဒါကြောင့်မို့ကျွန်တော်နားမလည်ဘူးယုံကြည်သူတော့ဖြစ်ပါလေ။ကျွန်တော်စနီးကမကောင်းတာပြောတာမဟုတ်ဘူးနော်။ဒါသူ့မှာဖြစ်တဲ့ဟာကိုကျွန်တော်ပြောတာလေ။ကျွန်တော်ဆိုဘာမှမကြောက်လေ။မနေ့ကကျွန်တော်အဲ့ဒါတကားဖွင့်ထားတယ်။ဘာမှမဖြစ်ဘူးနော်။စိတ်ချတယ်ဘာမှမကြောက်။ဆရာပေါ့စတင်မေးတာဆရာဆိုင်မနေ့ကတကားမပိတ်တော့မအေးဘူးလား။ဒီမအေးလို့ကျွန်တော်မှဆောင်းတုံးထည့်ရှိတယ်လို့ဒီမှာတုံးထည့်ရှိတယ်နော်ဖျားပေးတဲ့ဆောင်းတုံးထည့်ရှိတယ်နော်ဆိုတော့ကျွန်တော်မှအေးခွန်ထူတယ်အစီမြရတယ်မအေးဘူးနော်အဲ့ဒါဖျားပေးတဲ့ဆောင်းလို့ပြောတာနော်အလွေးထည့်နော်အာတကားပြင်လာတယ်ဘာမှမဖြစ်ဘူးအဲ့လိုပြောတယ်ကျွန်တော်ဘာပြောချင်တယ်လဲဆိုတခါကလေးအဲ့ဒီကြောက်ချင်းကတဘဝလူနဲ့ကြောက်ချင်းလို့ခေါ်တယ်အဲ့ဒါစားတာဇရလာတာဖြစ်တယ်နော်တော့ကျွန်တော်တချို့လူတွေကအဲ့ဒီအယူတွေရှိတတ်တယ်ဒါကြောင့်မို့အဲ့ဒါတွေကျွန်တော်တို့ဘယ်ကြောက်ရွံ့ခြင်းကဖျားဆီးရလာတယ်ဘယ်ကြောက်ရွံ့ခြင်းကတဘာဝအတိုင်းလဲဘယ်ကြောက်ရွံ့ခြင်းကစာတန်ဆီးရလာဆိုကျွန်တော်သိဖို့လိုပြီးတော့စာတန်ဆီးရလာတဲ့အားလုံးကိုမောင်းဖို့လိုတယ်ဟာလေလုယာမှတ်ထားပါဘုရားကဘယ်တော့မှကြောက်တဲ့ဝိညာဉ်မပေးဘူးဟာလေလုယာကျွန်တော်မြန်မာပြည်ကလာတဲ့သူများကြောက်တဲ့ဝိညာဉ်ရှိတယ်မြန်မာပြည်ကကြီးပြင်းလာတဲ့ကလေးနဲ့အထိုင်းမှာကြီးပြင်းလာတဲ့ကလေးနိုင်ရှင်ကြီးကွာကိုကွာမြန်မာပြည်မှာနေတဲ့သူနဲ့ထိုင်းမှာ၄-၅နှစ်လောက်တွေ့နေတဲ့လူကကွာကိုကွာတယ်။ထိုင်းနိုင်ငံမှာနေတာဘာမှမကြောက်။လက်မမရှိရင်ပြလိုက်တော့မကြောက်။ကျွန်တော်ညီကိုပြောက်ရှိတဲ့အင်းငွေဆိုတော့ဆရာတဲ့။ကျွန်တော်မြန်မာပြည်သားဖြစ်တယ်။မြန်မာမဝင်တင်လည်းရှိတယ်။ကျွန်တော်မြန်မာပြည်ပြန်သွားလိုက်တာနဲ့ကျွန်တော်ချောင်းကူးတွေကျော်သွားလိုက်တာနဲ့ကျွန်တော်ကြောက်လာတယ်ဆရာ။မြန်မာပြည်မှာပဲမွေးတယ်မြန်မာမောက်တင်ကင်ထားတယ်တရားဝင်လည်းဖြစ်တယ်ဘာမှလည်းခံလို့မရတမ်းနဲ့ဆရာကျွန်တော်နေထိုင်နေကြောက်နေတယ်မြန်မာပြည်မှာကြောက်တယ်လို့ညီရှိတယ်နော်ဒါပေမဲ့ထိုင်းမှာကျွန်တော်ပါပတ်မရှိဘူးလေပါလက်မမရှိတဲ့ပြလိတ်တွေ့ကျွန်တော်မကြောက်ဘူးလေထိုင်းမှာကျွန်တော်ရှောက်သွားနေတာဘာမှမကြောက်ဘူးလေအေးအဲ့ဒါနိုင်ငံတစ်နိုင်ငံကွာခြားမှုပါပဲကြောက်တဲ့ဝိညာဉ်ရှိတဲ့နိုင်ငံနဲ့ကြောက်တဲ့ဝိညာဉ်မရှိတဲ့နိုင်ငံကွာလေတော့ဒီနေ့ကျွန်တော်အားပေးချင်တယ်ကြောက်တဲ့ဝိညာဉ်ကတရားစီရင်မလာဘူးစာရန်စီရလာတာဖြစ်တယ်ကြောက်ရင်ချင်းကမကောင်းမှတ်ထားနော်ဖခင်ကိုကြောက်ရင်ချင်းပဲကောင်းတယ်
အဲ့ဒီအတိတ်ပဲမရှိတဲ့ကြောင်းချင်းကလုံးဝမကောင်းဘူးဒါကြောင့်ကိုယ်တက်တာမှာစစ်ဆေးပါဆင်ခြင်ပါဘယ်အရာကစာနာစီလာဆိုမောင်းထုတ်ဖို့လိုတယ်လို့အာမင်အာမင်အတိတ်ပဲမရှိတဲ့ကြောင်းချင်းနဲ့ကျွန်တော်မထားဖို့လိုတယ်လို့နော်ဟောတော့တစ်ခုပြောဦးမယ်ကျွန်တော်ခရီးသွားရင်သွားတယ်အမြင်ရတဲ့ခရီးတယ်လို့တပ်ပုံရတဲ့လူရှိတယ်ရိုက်ပြီးတော့သူကဟေးလာလာလာဒီမီရဆိုရိုက်ပြအောင်ပြီးပါလို့တယ်ဒီလားခွက်ထဲမှာသူကကိုယ်ပုံတော့ကတ်လိုက်တာကိုယ်တော်လည်းပြန်လာတော့ကိုပုံလေးလာကြည့်တော့ကြိုက်တာပေါ့လိုချင်တာပေါ့ခွက်လေးဝယ်သွားရောပတ်တရာ90ခွက်လေးဝယ်သွားလိုက်တာသူလက်လက်လေးလုပ်ပြီးသူ့ကိုပေးလိုက်တာတပ်ပုံရတာဘာမှမပေးရလေးငါပတ်ပဲဒါပေမဲ့အဲ့တပ်ပုံကိုခွက်မတော့ကတ်လိုက်တော့အဲ့ခွက်လေးကိုလိုချင်သွားတာအဲ့တပ်ပုံကိုကတ်ပိုစတာလေးလုပ်ပေးလိုက်တော့ဟာအဲ့ဒါကိုလိုလိုချင်သွားတာအဲ့ဒါမျိုးရှိတော့ဆရာတို့ဥယျာဉ်မှာသွားလေအမြဲတမ်းသူများတပ်ပုံရိုက်မရိုက်သမီးရိုက်ပါစေအေးရိုက်နေရိုက်ပါဖြစ်နေတယ်ကျွန်တော်သူတို့တပ်ပုံရိုက်တိုင်းမှာကျွန်တော်စနီးကပြန်ပြန်ဝယ်တယ်နားလည်လားပြန်ပြန်ဝယ်တယ်မိမဝယ်ကြလို့အိမ်မှာလည်းတပ်ပုံရှိတယ်เนาะတပ်ပုံကြီးတပ်ပုံလေးเนาะကြည့်တဲ့အချိန်တော့မရှိဘူးဟုတ်တယ်เนาะမဝင်နေတော့เนาะဝယ်ကြမလို့သူတို့ရိုက်ပါစေမဝယ်ငါတပ်ပုံကိုသူတို့ပါသွားလို့မလဲတွေ့လားတည့်တွေ့ခေါ်ရှိတယ်မို့လို့ပါပဲလို့လို့ပါပါပဲတပ်ပုံကဘာမှတကူမရှိဘာမှလို့လို့မရဘူးလေသူကောင်းတဲ့မှာကပါစင်းစားယူရီးယားအသွေးခေါ်လဲမှာပါစင်းစားလဲဆိုငါတပ်ပုံကိုယူသွားရင်တခုခုလောက်လိုက်ငါဒုက္ခရောက်မယ်ဆိုတာအသွေးခေါ်ရှိတယ်မှတ်ထားနော်အဲ့ဒါယူရီးယားမှာရှိတဲ့အသွေးခေါ်ယူရီးယားလူမျိုးတော်များများအဲ့ဒီအသွေးခေါ်ရှိတယ်ဒါကြောင့်မို့သူတို့ကအဲ့ဒီကြောက်ရွံ့ခြင်းကအဲ့ဒီနောက်ဝိစာနေလာတဲ့ကြောက်ရွံ့ခြင်းဖြစ်တယ်အဲ့ဒါကနော်အဲ့ဒါကြောင့်တော့အမြဲတမ်းသူ့ကိုကျွန်တော်ပြန်တင်ပေးရတယ်နော်ကဲနောက်တစ်ခုကြည့်အောင်နော်ကဲနောက်တစ်ခုကြည့်မယ်ခုနဟာကပါလဲဆိုရင်ဒီပယေရှောလူကိုဒုက္ခပေးတဲ့ဝိညာဉ်ကကြောက်တဲ့ဝိညာဉ်နဲ့စိတ်ညှိုးငယ်အောင်လုပ်တဲ့ဝိညာဉ်လို့ခေါ်တယ်။ဒါကြောင့်မှတ်ထားပါကြောက်တဲ့ဝိညာဉ်ရဲ့စိတ်ညှိုးငယ်အောင်လုပ်တဲ့ဝိညာဉ်ကဘုရားဆရာမလာဘူး။ဘုရားဆရာလာတဲ့ဝိညာဉ်ကတန်ခြင်းသောဝိညာဉ်တော်ဖြစ်တဲ့ငြိမ်သက်ခြင်းပေးတယ်ဝမ်းမြောက်ခြင်းပေးတယ်။အာမင်။အာမင်။ဘုရားဆရာလာတဲ့ဝိညာဉ်ကငြိမ်သက်ခြင်းပေးတယ်ဝမ်းမြောက်ခြင်းပေးတယ်။စာတန်ဆရာလာတဲ့ဝိညာဉ်ကကြောက်အောင်လုပ်တယ်ချိန်ချောက်တယ်မိုင်တွင်အောင်လုပ်တယ်စိတ်တကြအောင်လုပ်တယ်အဲ့ဒါစာတန်ဆရာလာတဲ့ဝိညာဉ်ဖြစ်တယ်နော်။တရားဟောတာခန်းကြီး78ခန်းငယ်7เนาะจําไปนี่ดิก็จนอกปี้ทวาขึ้นเลยเนาะတရားဟောတာခန်းကြီး78ခန်းငယ်7တွင်ဖတ်มั้ยတရားဟောတာ78 7เนาะจุสาจัตโตตุนัสโซเนปาโตตุวิสาจัตโกเมสุโตตุลุเตโกเมญะโตตุตะสงเกยามิชิยาเกဒီမှာရှိလားရှင်းတော့ได้ยาบ่เนาะตาမျိုးเลยลงมาลงไม่อยากหูလူကိုလူတွေကိုမေးမြန်းတော့သူဟုတ်တယ်။ယုံကြည်သူတွေမှလည်းအများကြတယ်နော်။လူတွေတော့မေးတာ။ငါဖိုးပဲရောက်နေငါဖွားပဲရောက်နေတော့မေးတတ်တယ်။အဲ့ဒါလုံးဝမလုပ်ရဘူး။လုံးဝမလုပ်ရဘူး။ကျွန်တော်ကြားဘူးတယ်ကျွန်တော်အတော်နော်။ဖခင်ရမ်းချစ်တယ်နော်။ခရိယံပဲနော်။ခရိယံပဲဖခင်ရမ်းချစ်တယ်နော်။ဟုတ်ရှင်လည်းဟုတ်မယ်မဟုတ်ရှင်လည်းမဟုတ်ဘူး။နော်။သူများပြောတာကြားလို့ဟုတ်ခဲ့ရင်တော့မကောင်းဘူး။ကျွန်တော်အဖွားရှိတော့ကျွန်တော်အိမ်ကရည်သူအရင်ကြည်တာ။အပွားရှိတော့ရေသွင်းအရန်ကြည်တာနော်အရန်ကြည်တော့အိမ်ပေးမှရှိတဲ့အိမ်ကအားလုံးကကျွန်တော်ရေသွင်းမြလာခတ်တယ်အဲ့ရေသွင်းကတောက်လိုက်အရန်ချိုးလာအရန်အရက်တာကောင်းတာအပွားလဲဆုံးရောရေလည်းကြည်တာပါတယ်အဲ့ဒီရေသွင်းကလည်းရေတစ်ခါကြည်သွားလို့လားမသိဒါပေမဲ့အဲ့ရေသွင်းကဘယ်တော့မှမကြည်တော့ဘလို့ရေခတ်ထုတ်ခတ်တော့ဘလို့စစ်စစ်အဲ့ဒီသွင်းကမကြည်တော့ဒါကျွန်တော်ကြားတာကျွန်တော်တော့ပါလို့လို့ဆိုနှက်ဆရာတော်မေးတယ်ရည်သွေးမကြည့်တဲ့အကြောင်းရင်းနဲ့အဖွားဆုံးတဲ့အကြောင်းရင်းကဘာကြောင့်ဖြစ်တယ်လဲဆိုတော့မေးတယ်နော်ပြီးတော့အဖွားတွေကဘယ်ကြောင့်လဲဆိုတော့မေးတယ်ယုံကြည်သူလုံးဝမေးရဘူးတခင်ယေရှုကိုယုံကြည်လက်ခံလိုက်တာနဲ့ကောင်းကင်ကြောင့်လေဟာလေလုယာမှတ်ထားပါကိုယ်အဖွားကိုတတိယလို့အဖိုးတတိယလို့တော့မမေးနဲ့တော့မမေးနဲ့ယူတွေတော့မမေးနဲ့နော်ဒါဘုရားကအယံစီတာတာဖြစ်တယ်ပြီးရင်နတ်ဆိုးဆိုတာဘယ်တော့မှအာမမပြောလိမ့်ပဲပြောနားလိုက်နားလိုက်လားအမြဲတမ်းလည်ပဲပြောတာကြောင့်ဘုရားကမမေးနဲ့ဆိုတာအကြောင်းရင်းရှိတယ်သူပြောတဲ့စကားကမှုတာမရှိတော့သူသူပြောရင်အကုန်အလိမ်ပဲနားလေလားကိုအဟုတ်ဖြစ်ပြီးသွားလို့တော့ကိုကဒုက္ခရောက်တာနားလေလားမသိဘူးသူစကားကိုယုံပြီးလောက်တာနဲ့ကိုကဒုက္ခရောက်တာတော့ကြောင့်မှတ်ထားပါဒီထဲမှာပေးနေစရာလို့ရှိမယ်နတ်ပညာတွေတတ်တဲ့လူရှိမယ်သူများနားလေလားပါပြဿနာပဲဖြစ်အဲ့ဒါလုံးဝမမေးရဘူးဘုရားစကားပဲနားထောင်ရမယ်အာမင်တမန်တော်16 16ကိုကြည့်အောင်နော်တမန်တော်16 16နော်တမန်တော်ဆက်ချက်ဆက်ချက်ကိုတွေ့ဖတ်မယ်ဒူနောမာဒူနောမာဂျင်းနီတော့ဖတ်မယ်ဒူနောမာငါတို့ဒီပထ
ဆရာတို့တို့အစီအတွေနောက်ပင်ရေးမှာကောကိုဟောတဲ့ပြည့်မြင့်မြင့်တကယ်တော့စီပွားများကိုပြတ်တော်နေမှငယ်တယောက်ဒီမာတို့ကိုစီတို့ပြီဒီမိမကတဲ့အနာကတ်ကိုဟောတယ်ဆိုအခုခင်းနဲ့ပြောမဆိုရင်ပေးတင်ဆရာပေးတင်ပေးတင်လောက်တာเนาะပေးတင်ကြည်တာပေးတင်ကြည်နဲ့စီးပွားဖြစ်တယ်ကျွန်တော်ပြောပြမယ်သာရမဏတ်ကငွေကြီးဖန်ဆယ်မှာကျွန်တော်တို့ကိုစီးပွားဖြစ်အောင်လုပ်လို့ရတယ်မှတ်ထားပါဒါပေမဲ့မကြခင်သူ့စကားကိုယုံပြီးသူ့နောက်လိုက်ရင်တင်တော့သူနဲ့သူငရဲသွားရမယ်ဒါပဲเนาะစီးပွားတော့ဖြစ်တယ်တင်နဲ့သူနဲ့သူငရဲသွားရမယ်ဒါကြောင့်မို့စီးပွားဖြစ်တိုင်းဘုရားကောင်းကြီးဟုတ်ချင်မှာဟုတ်မယ်ဒီကနေ့တော့ပါစီးပွားဖြစ်တိုင်းဘုရားကောင်းကြီးဟုတ်ချင်ပါဟုတ်မယ်စာရန်ပေးတဲ့ကောင်းကြီးလည်းဖြစ်နိုင်တယ်ဒါကြောင့်မို့အတိကကဘုရားစကားကိုနားထောင်ဖို့เนาะဖြစ်တယ်လို့เนาะအဲဒီဒီအမျိုးသမီးကစီးပွားဖြစ်တယ်တဲ့เนาะကဲကြည့်အောင်ဝုပ္ပယဇာခန်းကြီး19ခန်းရဲ့37เนาะဝုပ္ပယ19 37เนาะအဲတွေ့ဖတ်မယ်တင်းနှစ်တော့ကိုကိုကိုညီညွတ်စေခြင်းကနောက်ဝင်သူကိုမြမီဝဲရဆုံးလို့တော့သူကိုမရှာဖွဲရငါတီတင်လို့ဤပြတ်တဲ့ဇာတ်ပြန်ဖြစ်၏အာမင်ဒါကြောင့်မှတ်ထားပါယုံကြည်သူတွေနော်ကျွန်တော်တို့ရဲ့အဖြေကဘုရားစီမှာရှိတယ်တမန်ချမ်းစာမှာရှိတယ်တင်းအောင်စာမှာရှိတယ်နောက်ဝင်ကိုတော်မင်းချင်းဒီဘုရားခင်ဟာအသက်မရှင်ခြင်းဆိုတာအသိပဲဖြစ်တယ်တမန်တရားပြောတာကိုမယုံခြင်းဖြစ်တယ်အဲ့ဒီပေးတင်ဆရာနတ်ဆရာကသူပြောတဲ့စကားကိုယုံလိုက်တာနဲ့အဲ့ဒီယုံကြည်ခြင်းကသူ့ကိုအခွင့်ရေးပေးတာဖြစ်တယ်သူ့ကိုတကားပေါက်သူ့ဝင်တဲ့တကားပေါက်ဖြစ်သွားတယ်လို့နော်ကဲနောက်ခေါင်းစဉ်တစ်ခုကပါလဲဆိုရင်စာတန်ရဲ့အာသာချက်ကိုကြည့်ရအောင်ဝိညာဉ်ဆိုးနှဆိုးတွေအာသာချက်ကိုလည်းကြည့်မယ်မဿဲခန်းကြီး19အခန်းငယ်19ကနေ27နောက်ခေါင်းစဉ်တစ်ခုကသူ့တို့ရဲ့သူ့မှာလည်းအာသာချက်ရှိတယ်ဒါကြောင့်မို့ကျွန်တော်သူ့နဲ့တိုက်တဲ့အချိန်မှာတီးဖို့လိုတယ်သူ့ရဲ့နီးပရိယေကိုတီးဖို့လိုတယ်နော်ဘလို့တိုင်ရလို့စတိဖို့လို့ရဲနော်ကဲမတ်သက်ဆက်ခွန်19နဲ့27တွင်ဖတ်ရအောင်တင်းစစ်တော့သူကတပင်းတော်တို့ဒီစိတ်ခွေရာယန္နာယေရှုထံတော်တို့ချင်းပတ်၍အကျွန်ုပ်တို့ဒီနတ်ဆူကိုပြတ်ချောင်းနေချောင်းလာပါတလေဟုဆောက်ကြတော့ဘင်းတို့ဒီလူကြီးချင်းရှိတော့ကြောင့်မလင်းချောင်းနေကြမအနာဆိုဒီကဘင်းတို့ဒီမုံရင်စိတ်ခံရတော့တော့လူကြီးချင်းရှိရင်သူတောင်ကိုနေရာမှာတွေ့တော့ဟုဆိုတော့ကိုနေရာမှာတွေ့လည်းမည်ယုံကြည်ခြင်းရှိလေတင်းတော့မတတ်နိုင်တော့ဘူးမရှိတို့တော့လေဆူတောင်းခြင်းအစာဆောင်ခြင်းမှတပါဘယ်လို့တော့အဖြစ်သူအမျိုးဒီမချတ်ချလို့မင်းတော်ကြီးဒီနှက်ကဆရာကောင်းစင်တတ်ပေးခြင်းလေကောင်းပါလေနှက်တော့ကြောင်းမဲ့ခြင်းလေကောင်းပါလေနှက်မထွက်ဘူးယေရှုနာမနဲ့ထွက်တော့ပြောတာမထွက်ဘူးအဲ့ဒါကောင်းပါလေနှက်သူ့မှာတကိုးနေနေရှိတယ်ဒါပေမဲ့ကိုကသူ့တက်ပို့တကိုးရှိအောင်ပါလုပ်ရတယ်ဆိုရင်ကိုကိုမှလည်းသုံးခုလိုတယ်နံပါတ်1ကယုံကြည်ခြင်းလိုတယ်နံပါတ်2ကစွတ်တောင်းခြင်းလိုနံပါတ်3ကအစာချောင်းခြင်းလိုတယ်တချို့နှစ်တွေကဒီတိုင်းသွားမောင်းလို့မရဘူးတေချာဆက်ကပ်ရမယ်တေချာစွတ်တောင်းမယ်တေချာအစာချောင်းမယ်သွားမယ်ဆိုတော့ဖြည့်အားတစ်ခုလိုတယ်သူ့ကိုသုံးဖောက်ဖို့ဖြည့်အားတစ်ခုလိုတယ်ယေရှုနာမနဲ့ထွက်လို့ပြောရင်မထွက်ရတဲ့အကြောင်းရင်းကနံပါတ်1တစ်ချက်ကိုမှလိုအပ်တာကယုံကြည်ခြင်းနံပါတ်2တကစွတ်တောင်းခြင်းနံပါတ်3ကအစာချောင်းခြင်းဒါကြောင့်မို့ကောင်းပါတဲ့နတ်နတ်တန်းလည်းမထွက်ဘူးနတ်မှကောင်းပါတာရှိတယ်တချို့နတ်ဆိုရင်ကြောက်ပြီးထွက်ပြတာရှိတယ်မှတ်ထားနော်ကိုမရောက်ရင်ကြောက်ပြီးထွက်ပြပြီတချို့နတ်ဆိုရင်ကိုရောက်ပြီးမောင်းထုတ်မှထွက်တယ်တချို့နတ်ဆိုရင်ကိုရောက်ပြီးနောင်ထုတ်ပြီးမှမထွက်တဲ့ဟာလည်းရှိတယ်နော်ကဲဆက်ကြည့်မယ်ကျွန်တော်တို့အဲ့ဒါကသူ့ရဲ့အာသာချက်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်မောင်းထုတ်လို့မထွက်ဘူးဆိုရင်ကိုတက်တာထဲမှာပြင်ရမယ့်အရာကယုံကြည်ခြင်းရှိဖို့လိုတယ်တင်ချာအစာချောင်ဖို့လိုတယ်ဆုတောင်းလို့မထားပါခူးစိတ်ပွဲဆိုတာဝိညာဉ်တိုက်ပွဲဖြစ်တယ်အပြော်ပွဲမဟုတ်စတိတ်ရှိုးမဟုတ်ဘူးခူးစိတ်လောက်တိုင်းမှာမင်းတို့ဆူတောင်းအောင်ဖွက်မဖွက်ဘဲနဲ့24နာရီဆူမတောင်းရင်မအောင်ဘူးမှတ်ထားခူးစိတ်လို့ရင် YouTube break တာပဲလာမယ်သမင်းစားပြီးပြန်သွားမယ်ခူးစိတ်လို့ရင်ဆူမတိုင်းမအောင်ဘူးပတ်စံရှိလို့လည်းမဖြစ်ဘူးမှတ်ထားပါခူးစိတ်ပွဲဟာပတ်စံရှိလို့မဖြစ်ဘူးတရားဟောဆရာတရားဟောတော်လို့မဖြစ်ဘူးလူပြောင်းလဲဖို့ကအမျိုးသမီးတွေက24နာရီကိုယ်ဆက်အစာချောင်ဆူတောင်းဖို့လိုတယ်တရားဟောပွဲချိန်မှာတောက်လျှောက်ထိုင်ဆူတောင်းဖို့လိုတယ်အဲ့ဒါခူးစိတ်လို့ခေါ်တယ်ဝိညာဉ်ဆိုးတဲ့မှာရှိတဲ့လူကိုလူယူတာဖြစ်တော့ကြောင်းမင်းတို့လေဟာပြင်လောက်တော့မယ်ဆိုရင်အ ਨੇ ဆုံး6လဆူတောင်းရမယ်ဆုမတောင်းနဲ့တော့မလုပ်နဲ့မရဘူးเนาะမင်းတို့တရားဟောတာဟောတာနားလည်းအော်တကောက်ခေါ်တယ်တရားမဖတ်ဘူးလားเนาะဆရာယုံကြည်တယ်တကယ်ပြောတာเนาะဒါကြောင့်မို့နောက်ကျရင်ပြင်ပါခူးစိတ်လို့ပြီးဆိုရင်အ ਨੇ ဆုံး6လဆူတောင်းပါအတင်းတော်နဲ့အလုံးနဲ့တွဲပါအစာရှောင်ဆူတောင်းပါခူးစိတ်အတွက်လူအတာငွေမဟုတ်ဘုရားတကူဖြစ်တယ်ဟာလေလုယာအဲ့ဘုရားသခင်ကိုရနိုင်တဲ့နီးလန်းကပါလေဆိုရင်အစာလျှောက်ခြင်းဆုတောင်းခြင်းเนาะတောက်လျှောက်ဆုတောင်းခြင်းဖြစ်တယ်ဟာလေလုယာ
အဲ့ဒီသူတို့ရဲ့ဝိညာဉ်မျက်စိကိုပိတ်နေတဲ့နတ်ကထွက်သွားပြီဆိုရင်အလိုလိုခွတ်တော်လက်ခံတာပဲတရားရှိရှိဟောဆရာမလို့ယေရှုကပြင်းကိုချစ်တယ်လက်ခံလိုက်ပါလို့ပြောတယ်နဲ့ဟုတ်ကဲ့ဟုတ်ကဲ့လက်ခံလိုက်တာပဲနားလည်လားမသိဘူးဒါကြောင့်မှတ်ထားပါလူတရားမျက်စိပွင့်သွားရင်လေယေရှုမျိုးကိုချစ်တယ်ခွတ်တော်လက်ခံလာလာခဲ့ပါလာခဲ့ပါဟိုးအများကြီးလာတယ်နားလည်လားမသိဘူးကျွန်တော်ပါကပါကိုဆေးလို့တာတရားဟောဆရာတော်နေလို့မဟုတ်တချို့ဆရာတွေတရားဟောတာဘာမှတောင်းနားမလဲဘူးတကယ်ပြောတာတရားဟောဆရာတော်လို့မဟုတ်ဘူးဆုတောင်းအဖွဲ့24နိုင်အခါနဲ့မှတေချာဆုတောင်းတာဟာလေလုယာအဲ့တော့ချက်ပြောပြမယ်ကပါမှာရှိတဲ့လူတွေအားလုံးပြောပြကိုဆိုင်လုတ်ချင်တော့ဆုမတောင်းတော့တော့မလုံးနဲ့နော်တေချာဆုတောင်းပြီးမှသွားပါလူနေလာငွေမဟုတ်လူနေလာကတကယ်တော်တဲ့ဆရာမဟုတ်ဘူးကျွန်တော်ပြောပြမယ်မယ်ကပါမှာတကယ်တော်တဲ့ဆရာဖိတ်ပြီးဒီမှာလာတရားလာဟောခိုင်းမပြောင်းလဲတင်ဆုတောင်းချင်မရှိမပြောင်းလဲတရားဟောဆရာတော်လို့သူပြောင်းလဲတာမဟုတ်တင်ရဲ့ဆုတောင်းချင်ကြောင့်သူပြောင်းလဲတာဟာလေလုယာအာမင်အဲ့ဒါကိုပြဖို့လိုတယ်လို့နော်ကဲကျွန်တော်တို့ကပါလဲဆိုရင်ကျွန်တော်တို့နတ်ဆိုးရဲ့တော့မတ်တဲခန်းကြီးစနစ်ခန်းကြီး45နတ်ဆိုးမှာသူဆိုးွားချက်အစစ်ရှိတယ်လူလိုပဲပိုလူငါထက်ပိုဆိုးတယ်ငါကတော့မဆိုးပါဘူးပေါ့နော်နတ်ဆိုးရဲ့ဆိုးွားချက်မှာအစစ်ရှိတယ်အဲ့တော့လည်းပြည့်ဖို့လိုတယ်လို့နော်မတ်တဲစနစ်45ကိုခိုင်းရအောင်မိမိတဲ့ပါလေညူတော်နတ်ဆိုးခရာကိုခေါ်ပြီးလေသူလူစုချက်တော့ဟိလေနေကြပြီးတော့ဤနောက်ပြန်ပြီးရှေ့ပြန်တက်ပါလေဆိုဤမိမိဟုတ်ပြီမိမိထက်တာရွေးပါလေညူတော်နတ်တနည်းဖြစ်ပြောသူ့ထက်ဆိုးတဲ့အကောင်ကိုခေါ်တာမှတ်ထားပါနော်သူ့ထက်ဆိုးတဲ့အကောင်ခေါ်တာသူကနည်းနည်းပဲဆိုးတာနားလည်တာပဲဒါကြောင့်မှတ်ထားပါမယုံကြည်သူကိုဘယ်တော့မှနတ်ဆိုးတော့မှမမြင်တော့လေကိုရခွေးနာအောင်မှာမရှိတဲ့လူကိုနတ်ဆိုးသွားမနေထုံနဲ့နတ်ဆိုးနေထုံလိုက်တာနဲ့အဲနတ်ဆိုးထွက်တဲ့အတိုင်းပဲသူခွစ်တော်မရရင်သူ့နောက်ဖြစ်ဟာကိုတောက်ခရောက်တယ်ဒါကြောင့်မှတ်ထားပါနော်လမ်းမှာတွိုင်းနဲ့နားလည်လားအယူကိုထွေတန်းလက်တင်ရင်စုစုမတောင်းနဲ့အဲ့ဒါဘုရားခိုင်းတာမဟုတ်မှတ်ထားအကြီးကျယ်ခွန်အားနဲ့ဖြစ်ပြီးတော့အယူတွေလက်တင်စလုံးမလုံးနဲ့ဘာကြောင့်လဲဘုရားခင်လုပ်တဲ့ဟာကအသိတော်ထဲမှာလာပြီးတော့ဆရာအကူညီလာတောင်းတဲ့သူပဲလုပ်ပေးတယ်မှတ်ထားတခင်ယေရှုလှုပ်တဲ့သူတိုင်းကသူ့စီမှာအကူအညီလာတောင်းတဲ့သူပဲလှုပ်ပေးတယ်။ဒါကြောင့်မှတ်ထားပါတွေ့တဲ့သူရှောက်နောက်နတ်ဆိုးမမောင်းထုံနဲ့နတ်ဆိုးကထပ်ပေမဲ့ဒါပေမဲ့သူကခွတ်တော်မရဘူးဘုရားကြောင်းမလာရင်သူ့နောက်ပြန်ဟာပို့တော့ခါရောက်တယ်။ဘာကြောင့်လဲလွတ်နေတော့ကြောင့်ဆိုးတဲ့ကောင်ခုနှစ်ခါဝင်ဖို့နေရာလွတ်သွားတယ်။ဒါကြောင့်မို့မိမိထက်ဆိုးတဲ့နတ်ဆိုးခုနှစ်ကောင်ကိုခေါ်ပြီးတော့ဒုက္ခပို့ပေးတယ်။နောက်ဒါကြောင့်မနတ်ဆိုးမှလည်းနတ်ဆိုးဆိုတာရှိတယ်နတ်ကောင်းဆိုတာရှိနိုင်တယ်နားလည်လားမသိတော့ तू အဆိုးချင်းအစစ်စစ်ရှိနိုင်တယ်เนาะအဲ့ဒါလည်းပြဖို့လိုတယ်လို့เนาะကဲနောက်တစ်ခုကတမန်တော်30:38เนาะနတ်ဆိုးမှာကလည်းအစစ်ရှိတယ်ရာထူးရှိတယ်စစ်သားလိုပဲ तू ကလည်းပူကြီးရှိတယ်ပူမှုရှိတယ်เนาะ तू မှာလည်းတပည့်ရှိတယ်เนาะနတ်ဆိုးမှာကအစစ်ရှင်ရှိတယ်ကဲတမန်တော်30:38 ephesians 6:12ဒီနှစ်ပိုက်ကိုတပြန်နဲ့ဖတ်မယ်1နှစ်3သူတို့ရာဟုကဖျားသခင်သည်တန်ရှင်သောဝိညာဉ်တော်နှင့်၎င်းသကိုယ်တော်နှင့်၎င်းနာဇရက်မြို့သားယေရှုကိုမိန့်သိမ့်ပေးတော်မူသဖြင့်ထိုသူသည်ဖျားသခင်၏အခွင့်တော်နှင့်ယေရှုပြုလက်မာနရင်းစဲသောသူအပေါင်းတို့အားချမ်းသာကိုပေးလက်လဲ့လေတော်မူ၏ဒီနေရာမှာဆက်ရှင်းချင်တယ်နာဇရက်မြို့သားယေရှုဒီစကားကိုတရားမှတ်ထားပါခရစ်တော်ယေရှုလို့မပြောဘူးတွေ့လားခရစ်တော်ယေရှုခရစ်တော်ဆိုတာပိတ်တက်ကိုပြောတာယေရှုဆိုတာလူကိုပြောတာနာဆက်မြုတ်တာယေရှုဆိုတာကရိုးရိုးလူကိုပြောတာခရစ်တော်ဆိုတာဘုရားပိတ်တက်ပြီးတော့ပြောတာဒါကြောင့်နာဆက်မြုတ်တာယေရှုကိုတဲ့တန်ရှင်တော်ဝိညာဉ်တော်ကသူ့ကိုပိတ်တက်ပေးပြီးတော့တဲ့မာနညင်းဆဲတော်သူကိုကယ်ဖို့မာနညင်းဆဲတယ်မြန်မာစကားကညင်းဆဲတယ်ဆိုစကားအရင်ယဉ်ကျေးမှတ်ထားနော်ယဉ်ကျေးလို့လို့တိတ်ပုံမပေါ်တကယ်တော့မာနအနိုင်ကျင့်ခံရတော့သူလို့ခေါ်တယ်အနိုင်ကျင့်ခံရတော့သူမာနအနိုင်ကျင့်ခံရတော့သူများကိုကယ်ဖို့လဲ့လေတယ်နော်တနည်းပြပြောရင်လဲ့လေတယ်လို့ပြောလာတဲ့အချိန်မှာနော်နော်လဲ့လေတယ်ဆိုတာကနော်ဟိုအလျားလိုက်ပေါ့နော်ပထဝီအလျားလိုက်သွားတာလည်းရှိတယ်အနာလိုက်သွားတာလည်းရှိတယ်လဲ့လေတယ်ဆိုအနာလိုက်သွားတာလည်းရှိတယ်နော်ကောင်းပြီနော်အနာလိုက်သွားတာရှိတယ်ဒါတခေယေရှုကညမအိပ်ဘူးဆုတောင်းနော်တခါတည်းဆိုဝိညာဉ်ကဟိုသွားတည်သွားတာရှိတယ်နော်တကယ်တမ်းတကယ်ဝိညာဉ်ရကြီးလဲဆိုရင်ဝိညာဉ်ကဟိုသွားတည်သွားလို့ဟိုနိုင်ငံရောက်ဒီနိုင်ငံရောက်လို့မနဲ့မမဲ့ကိုယ်ခန္ဓာနဲ့ပြောင်းဝင်လာတော့နော်အဲ့ဒါမျိုးရှိတတ်တယ်တို့တော့လေလဲ့လေလို့ပြောလာတဲ့အချိန်မှာနော်အလျားလိုက်ရှိတယ်အနာလိုက်ရှိတယ်ကြည့်ဆက်ကြည့်မယ်ခုနအေဖန်အခန်းကြီး6အခန်းနဲ့7ကိုဖတ်မယ်တွေ့ဖတ်ရအောင်တင်းနေတော့အကြောင်းမူကားငါတို့ဒီအဖေးသားရှိသောယေရုရှလင်စ
ိုင်ပြတဲ့အရာကြတိမဟုတ်အချွတ်နဲ့ချုံနေကောင်အနာဆက်ချုံနေကောင်ဘောကီမောင်မိုင်တဲ့အစိုးတရားပြုလုပ်တော်မင်းလို့နေကောင်ဘိုးကောင်ကတိုင်နေတော်နဲ့ဆိုးလို့နေကောင်ဆိုင်ပြတဲ့အရာကြတိဆရာပြောပြမနေကကျွန်တော်ရန်သူကကိုခန္ဓာရှိတဲ့ဒွေသားရှိတဲ့လူမဟုတ်ဘူး level ချင်းမဟုတ်ဘူး level မတူတဲ့အဆင့်ဆင့်เนาะမိုးကောင်းကင်မှာကျင်တဲ့နတ်တွေကိုတိုက်တာဖြစ်တယ်။ဒါကြောင့်မှတ်ထားပါအဲ့မိုးကောင်းကင်မှာကျင်တဲ့နတ်တွေကအဆင့်ဆင့်ရှိတယ်။သူ့မှာပိုကြီးရှိတယ်ပိုမုန်းရှိတယ်เนาะအာတကိုးမရှိတဲ့နတ်တွေလည်းရှိတယ်တကိုးကြီးတဲ့နတ်တွေလည်းရှိတယ်။ဒါကြောင့်တန်ရင်လာဆူတောင်းတဲ့အချိန်မှာဆူတောင်းချက်ကိုနောက်နေစေတာကအပေါ်ကပါလို့နေတယ်လေ။ဆူတောင်းချက်ကိုပါလို့တာလေ။နောက်နေအောင်စီးသားတယ်တွေ့လားတိုင်လိုက်ဆူတောင်းချင်းကိုဘုရားစီမရောက်တာကအဖို့ကပါလို့တည်းနောက်နေအောင်လုပ်လိုက်တယ်အဲ့ဒီစာတာကလုပ်ခဲ့တယ်နော်တော်တော်မှထားပါဒီကောင်းကျန်ဆင်းဆင်းမှာနတ်ဆိုးတွေကရှိနေတယ်ကျွန်တော်တို့ကိုလည်းသူကြည့်နေတယ်ကျွန်တော်တို့ကိုလည်းဖြက်စီးဖို့အချိန်မေးဆောင်နေတယ်ဒါကြောင့်ခွတ်တော်တန်ရှင်တော်ဝိညာဉ်တော်အမြဲတမ်းအားကိုးပါဝိညာဉ်တော်မိထင်မှနေပါဝိညာဉ်တော်တို့ထင်မှနေပါအဲ့ဒါဆိုလုံချုံတယ်အာမင်အာမင်ဟာလေလုယာကဲလုကာခန်းကြီး16ခန်းနဲ့9နော်အာလူတယောက်ထဲမှာနော်နတ်အများကြီးဝင်နိုင်တယ်တကောင်ထက်လည်းဝင်နိုင်တယ်ခုနှစ်ကောင်လည်းဝင်နိုင်တယ်အကောင်တစ်ထောင်လည်းဝင်နိုင်တယ်နော်ဒါကြောင့်မို့တတ်မှတ်လို့မရအောင်လူကာ16ကိုတွေ့ဖတ်မယ်ကျပ်ပါပါစုဒီပါဘယ်လိုဒီစုတီတော့ပါအစင်းနေတီတော့ဘိမာနိုင်ခေလုံးကိုလက်ခံကြတော့အဆွေရှိစေခြင်းဟာမမြဲသောလောကီစစ်စဲကိုဟုတ်ဆိုဆိုဆိုအဲ့တပိုင်ပို့တယ်နော်လူကာ16ကိုဟလာအတဆိုထားလိုက်လူကာ17:24ကို24နဲ့27နော်လူကာ17:24မှ26နော်တွေ့ဖတ်မယ်မိလူတော်နဲ့ဒီလူတွေကချက်တဲ့ချောင်းဘက်သောအရက်တို့၌လေ၍ငိမ့်တဲ့ချင်းကိုရှာတည်းမတွေ့နေငါဒီချက်ခဲ့သောမိမြဲအိမ်တို့ပြန်ရအောင်ဟုဆို၍ရောက်တော်ကသူအိမ်ဒီသုံးနေပြင်ဆင်လက်ရှိဒီကိုတွေ့တော့မိမိတဲ့တာလေးညူတော်လက်ဆိုးခနဲ့ရောက်ကိုခေါ်ပြီးလေထိုလူထဲသုံးဝင်၍နေကြ၏ထိုလူဤနာပြန်ဟန်သည်ချင်းပြန်ဟန်တာလေးဆိုးသည်ဟုမိတ်တော်မူ၏ဆိုတော့ဒီမှာခုနကောင်ပြန်ခေါ်လာတယ်ဆိုတော့တွေ့ရတယ်ဆိုတော့နှတ်ဆိုးကရင်အလုံးလုံးကဒီလူတယောက်နဲ့ထပ်ပြီးသူကလဲ့လေပြီးတော့ဝင်နေနေရဖတ်ရှာတယ်မှတ်ထားပါနှတ်ဆိုးကဘယ်တော့မှငရဲမတော်အောင်ငရဲသွားတဲ့ချိန်မဟုတ်ဘူးနော်ငရဲသွားတဲ့ချိန်ကဘုရားလုံးလိမ့်မယ်နတ်ဆိုးကအကောင်တသိန်းရှိရင်တသိန်းမရှိနေတော့မယ်ဒီလောကမှာနတ်ဆိုးကမပြန်တော့လမ်းလျှောက်တော့သွားမှတ်ထားနော်ပြန်တာကကောင်းကင်ထဲမှာဖြစ်တယ်ဟိုဟိုဒီကိုပြန်တော့ကောင်းတယ်နတ်ဆိုးဝိညာဉ်ဆိုးကြတော့မြည်ကြီးပေါ်မှာသွားတယောက်ကိုရလက်ရှာလာနော်နတ်ဆိုးဒါကြောင့်မို့သူရှာတဲ့အချိန်မှာတဲ့နော်ဒါကြောင့်မို့မှတ်ထားပါသာနာမဏဝိညာဉ်ဆိုးနတ်ဆိုးကကျွန်တော်တို့ပြောမှာပဲသိတယ်ကျွန်တော်စဉ်းစားတာသူတော့မသိဘူးဒါကြောင့်မို့စဉ်းစားတိုင်းမပြောရဘူးကျွန်တော်ပါစဉ်းစားလဲဆိုတော့ဘုရားပဲသိတယ်ဝိညာဉ်ဆိုးနှဆိုးကကိုပြောမှသူသိတယ်ဒါကိုသိဖို့လိုတယ်နော်ဒါကြောင့်မို့ကိုပြောမှသူသိတော့ကြောင့်ကိုပြောလိုက်တာနဲ့သူသိတာနဲ့ကိုရဲ့လက်ဝတ်ချက်ကိုလည်းသိသွားနိုင်တယ်နော်ဒါကိုလည်းသိဖို့လိုတယ်လို့နော်ဒါကြောင့်နှဆိုးဟာမြင်ကြီးမှာပဲသွားတယ်သူကမြင်ကြီးမှာပဲသွားတယ်တရားပြတရားလိုက်ဝင်ပူးပွက်ပွားရှာနေတယ်ဒါရှာလို့မတွေ့တဲ့အချိန်မှာကတ်ချတော့အရာရှာလို့မတွေ့တဲ့အချိန်မှာသူနေရင်ပြီကိုပြန်လာတော့အဲ့လူရဲ့အသက်ကမှလွတ်နေတဲ့ခုနကောင်မှခေါ်လာတယ်ဆိုလိုချင်တဲ့အတိတ်ပဲကသူအဖို့သွားရပြီနားလည်းတာမသိအဖေါ်ရလေသူတောင်းနေအဖေါ်ရလေပိုကောင်နဲ့တကောင်တွေးတာတကောင်တွေးတာနှတ်ဆုံးတော့ဟဲ့လာခဲ့ဒီမှာနေလို့ရဆိုအကုန်ဆွဲလာတာအဲ့ဒီကတော့ဒုက္ခကိုရောက်တော့နားလည်တယ်မသိဘူးနော်ဒုက္ခကိုရောက်ဆိုတော့လူတယောက်ထဲမှာနှတ်ခုနကောင်ဝင်နေတယ်အကောင်နှစ်ထောင်လည်းဝင်နေတယ်ချမ်းသာတယ်မနော်ကဲမကု59နော်မကု59ကိုကြည့်အောင်မကု59နော်တွေ့ဖတ်မယ်ဒီနှစ်တော့ကိုယ်တော်ကလည်းတင်းဒီအပင်မြင်ရှိသည်ဟုမေးတော်မူလေအကျွန်ုပ်အမိကလေကောင်ဖြစ်ပါ၏အကျွန်ုပ်တို့သည်အများဖြစ်ကြပါ၏ဟုဆိုပြီးမှအဲဒီမှာလေကောင်တဲ့နော်လေကောင်ဆိုတော့ပါလေလေကောင်ဆိုတော့ပါလေနတ်ဆူမြာဆိုလို့ချင်တာကအများဖြစ်တော့ကြောင့်လေကောင်လို့ခေါ်တယ်နော်အများဖြစ်တော့ကြောင့်လေကောင်လို့ခေါ်တယ်ဆရာအင်ဒရထဲမှာလေကောင်ဆိုတဲ့ဟာကိုဆရာကဆက်ဆရာကြည့်တဲ့အချိန်မှာလေကောင်ဆိုတဲ့စကားကအဲ့ဒီခေတ်တုန်းကယောမစစ်တယနာမည်ဖြစ်တယ်လေကောင်ဆိုတာယောမစစ်တယနာမည်ဖြစ်တယ်ယောမစစ်တတတမှာအနည်းဆုံး6000နဲ့9000ရှိတယ်နော်ယောမတိုင်ရင်ကအနည်းဆုံး6000နဲ့9000ရှိတယ်ဒါကြောင့်လေကောင်လို့ပြောလိုက်တာနဲ့အဲ့ခေတ်မှာရှိတဲ့လူကနားလေတယ်အဲ့ဒါယောမစစ်တယနာမည်ဆိုတော့
ตูပြောတာလည်းမှလည်းကျွန်တော်ဒီကောင်ဖြစ်တယ်ဘာကြောင့်ဒီကောင်လို့ပြောတာဆိုအများဖြစ်လို့တယ်သူတယောက်တည်းမဟုတ်အများရှိတယ်ဆိုတော့သူတည်တယ်နတ်ဆိုးကပုပ်ကိုဖြစ်တော့သူပါလုံနေသူတည်တယ်ပုပ်ကိုဖြစ်တယ်သူပါလုံနေသူတည်တယ်ပုပ်ကိုဖြစ်တယ်နောက်တကြောင်မို့လေကောင်လို့ပြောတော့ကြောင်ခွစ်တော်ကမောင်းထုတ်လိုက်တဲ့အချိန်မှာအဲ့လူသေးမှာ6000 9000ရှိလာတော့မသိဘူးဒါပေမဲ့ဝက်အကောင်တစ်ထောင်တည်သွားတယ်ဝက်အကောင့်တောင်တည်သွားတယ်ဆိုရင်အနည်းဆုံးအဲ့လူထဲမှာနှစ်ဆုံးအကောင့်တောင်ရှိတယ်တွေ့လားနှစ်ဆုံးအကောင့်တောင်ရှိတယ်နှစ်ထောင်နဲ့ပုံများမယ်ဘာကြောင့်လဲသူကလေကောင်လို့ပြောတာပေါ့ပြီးတော့လဲထွက်တဲ့အချိန်မှာဝက်2000တည်ဆိုတော့အနည်းဆုံး2000ပါသူရှိပြီးသားဖြစ်တယ်ဆိုတော့လူတယောက်ထဲမှာနှစ်ဆုံးအများကြီးဝူးနိုင်တယ်ကျွန်တော်အဖွေးတယောက်စီးရုံတော့တတ်တယ်เนาะဟိုဘာပဲကျွန်တော်မိမဖက်ကမျိုးတယောက်အသက်69နှစ်ရှိပြီနော်ဆေးရုံတော့တက်တာနော်ပိန်ညောင်နေတာပဲနော်ဒါပေမဲ့ဆရာဝန်ကတည်ပေါ်မှာလေဆရာဝန်နဲ့နတ်စပါ6ယောက်ကိုင်တာမနိုင်ဘူးမနိုင်ဘူးသူကိုင်တာမနိုင်ဘူးသူတို့လမ်းပြက်လိုက်တာအကုန်လွင့်တယ်အဲ့ဒါမျက်မြင်တယ်နော်အသက်69နှစ်ရှိပြီပိန်ညောင်နေတယ်ပုံမှန်အားနဲ့လုံးဝဖြစ်နိုင်ဘူးစားတာတော့မှနည်းနည်းပဲစားနိုင်တော့တယ်ဒါပေမဲ့အဲ့ဒီဆေးရုံပေါ်မှာရောက်တာနေမကောင်းတော့ဒီလိုလှုပ်ချလိုက်တာเนาะအကုန်လိုက်တယ်မထိနိုင်ဘူးတေချာတိုးကျိုးတော့ရတယ်เนาะသူ့ကိုတခုခုလှုပ်ဖို့လေဆိုတော့ဆရာကဘာပြောချင်တယ်လဲဆိုလူတယောက်ထဲမှာအင်အားတွေအများကြီးထက်လို့ရတယ်အဲ့နတ်ဆိုးကเนาะဒါကြောင့်မို့အဲ့ဒါကိုကျွန်တော်တီးဖို့လိုတယ်လို့ဆရာအားပေးချင်တယ်ကျွန်တော်ဒီလိုမျိုးတီးလာတဲ့အချိန်မှာလူတယောက်ရဲ့အတဲထဲမှာချက်ချင်းအကုန်ထောက်ရင်ဒုက္ခရောက်နေတယ်ဒါကြောင့်မို့ဖြည်းဖြည်းချင်းမောင်းထုတ်ရတယ်အာမင်ဖြစ်ဖြစ်ချင်းမောင်းတော့เนาะဒီနေ့ဆိုရင်မူတာနတ်ထွက်တော့ပြီ hallelujah နောက်နေ့တိစ္ဆာမရှိတဲ့နတ်ထွက်ပြီ hallelujah ဩနောက်နေ့နတ်တကောင်းဒီကောင်ဖက် hallelujah amen ကြားလာတော့ပြောင်းနေလာတယ် amen amen hallelujah hallelujah amen ဒါကြောင့်မို့ဒီအရာကကျွန်တော်တည်ဖို့ဖြစ်တယ်ဒါပေမဲ့ကျွန်တော်အဓိကကတော့ယေရှုပဲဖြစ်တယ် amen ယေရှုအကြောင်းကိုမြင်များပြောရမယ်ဒါပေမဲ့အဲ့ဒါကကျွန်တော်တည်ဖို့ဖြစ်တယ်เนาะကျွန်တော်ယုံကြည်သူဖြစ်သောကြောင့်တည်ဖို့ဖြစ်တယ်ပြဿနာဖြစ်လာဖြစ်ရှင်းတတ်ဖို့ဖြစ်တယ်เนาะဒီအကြောင်းတွေကိုကျွန်တော်တို့သွားတဲ့နေရာတိုင်းမှာနှစ်ဆိုးပဲအကြောင်းတွေပြောနေဖို့မဟုတ်ဘူးဒါလည်းသတိထားပါအဲဒီသတိထားပါသူ့ကိုချီးမွမ်းလာဖြစ်မယ်သွားတဲ့နေရာတိုင်းမှာယေရှုအကြောင်းကိုပြောရမယ်ဟာလေလုယာအရေးအကြောင်းပြဿနာဖြစ်လာရင်ဒီကရိယာကိုထုတ်တုံရမှာဖြစ်တယ်အာမင်အာမင်နော်တွေ့တဲ့သူတိုင်းကိုနှစ်ဆိုးမိပြီးတော့နှစ်ဆိုးမောက်ဖို့ကတော့မဟုတ်ဘူးလို့တော့ဆရာအားပေးချင်ပါတယ်လို့ဟာလေလုယာအာမင်အာမင်နောက်ကျွန်တော်ပြိတ်မသွားတော့ပါအောင်တော့ဆက်သွားမယ်အာမင်ဆက်တော့ရအောင်လို့เนาะကဲကျွန်တော်နောက်ဒီနန်းစာတစ်ခုသွားမယ်ကျွန်တော်တို့ဟို